မင်္ဂလာပါ M Audio Book Channel နဲ့တော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးခြင်းတဲ့စာအုပ်ကလေးကတော့ဆရာကြီးပီမိုးနဲ့ရေးသားထားတဲ့အောင်စိတ်ဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာအခန်း1အောင်စိတ်နဲ့အောင်နီအဆွေတို့လူတိုင်းလူတိုင်းမှာအောင်စိတ်ရှိ၏အဆွေတို့ကိုယ်တိုင်၌ကိန်းအောင်နေသောထိုအောင်စိတ်ကိုအကယ်၍အဆွေတို့သည်အောင်နီးတည်ပါလင်ဤကဘာတွင်ဧကရစ်မင်းပင်ဖြစ်နိုင်၏အဆွေတို့အောင်စိတ်အောင်နီးကိုလုံးဝတည်အောင်အဘယ်သို့ပြုမည်နီလူဤတံပိုးလူဤစိတ်သည်လွန်စွာတကိုးကြီးကြောင့်လောကကြီးတစ်ခုလုံး၏အရှိန်အနေကိုမြင်သဖြင့်တည်လောက်ပေသည်ဘဲအထွတ်တကိုးကြီးသည်ဟုသောအကြောင်းကိုတိလိုကစဉ်းစားရအချက်မှာလောကထက်တစ်ခုလုံး၌လူသည်တကိုးအကြီးဆုံးသောအမြင့်မြတ်ဆုံးသောတတ္တဝါဖြစ်၏ထိုအမြင့်ဆုံးသောတတ္တဝါ၏ဘဝကိုရခြင်းစဉ်စစ်မှာပင်တကိုးကြီးကြောင့်တသက်ထင်ရှားဖြစ်လေသည်မည်သူမဆိုတိရစ္ဆာန်နှင့်မတူကွဲပြားထူးခြားသောမိမိ၏တတိတကိုးတို့၏အကြောင်းကိုစဉ်းစားလျင်သိမြင်နိုင်လေသည်စဉ်စစ်မှာကတကိုးတတိကောင်းကြီးများပင်ဖြစ်ကြလေရာရိုး၍နေသဖြင့်တကြောင်ပိုင်၍နေပြီးဖြစ်သည်ဖြင့်တကြောင်တကိုးကိုတကိုးမှမသိကြပေငါသည်လွန်စွာထူးမြတ်သောတတ္တဝါဖြစ်ပေတကားအသင်ရှိအနတ္တရေမြေလေးတစ်ပင်တောတောင်ဟူသမျှ၌ရှိကြကုန်သောမြင်နိုင်သောတတ္တဝါမမြင်ကောင်းသောတတ္တဝါမမြင်နိုင်လက်အောင်သေးငယ်သောတတ္တဝါတတ္တဝါတို့၏အတွင်း၌ရှိကြကုန်သောအသေးဆုံးသောတတ္တဝါတွေသွေးတစ်ဆက်ရေတစ်ဆက်၌ရှိသောတတ္တဝါထိုများလောက်များပြားသောတတ္တဝါတွေ၏အစုအဝေးအနဝါပင်ကျဲကြီး၌မပါဝင်ပေသမုဒ္ဒရာကမ်းခြေ၌ကောင်းကင်မှကြာသောမိုးရေဇက်ကလေးတစ်စက်လောက်ကဲ့သို့သေးငယ်သောမနုဿလူအ ਨੇ စုလက်ရွေးစင်ထဲမှအံ့ဖွယ်သောနည်းဖြင့်ကံဆွတ်မိ၍လောညံဆွတ်မိ၍လောမသိရပါဝင်၍နေသောငါသည်အတိုင်းမသိထူးမြတ်လှပေသည်တကားအလွန်တရာမှအဖိုးတံပါကလားမရေမတွက်နိုင်သောမြေမုံတို့၏အကြာ၌ထူးထူးရှားရှားဖြစ်ပေါ်၍နေသောစိန်ကြောင်းမြတ်ယန္နမြမကငါ၏ထူးခြားခြင်းသည်အစအပြန်မရေမတွက်နိုင်လောက်အောင်ပုံမို၍ကြီးကျယ်လာပေသည်တကားအိုင်ယာလန်ထီပေါက်ရှင်သည်ငါလူဖြစ်၍လာရခြင်းနှင့်စာလင်ပါမျှမဟုတ်ပါကလား BAIA အောင်ရခြင်းသည်လူဖြစ်ရခြင်းနှင့်စာသောအတိအဖွဲကလေးမျှပေတကားငါသည်အစွမ်းကောင်းသောတတ္တဝါဖြစ်သည်တတိဖြစ်ရှင်မင်းဖြစ်ရှင်သည်လူဖြစ်ရှင်နှင့်စာလင်ပါမျှပြောပါလောက်သောအရာမဟုတ်ပါကလားငါသည်မြင့်မြတ်သောတတ္တဝါပေတကားထိုမြလောက်မြတ်သောတတ္တဝါမှအမှန်တန်ဖိုးကြီးသောတတ္တဝါဖြစ်ရ၏ငါသည်လူဖြစ်၏ငါသည်အစွမ်းကောင်းသောတတ္တဝါဖြစ်၏လောကမှာလူဖြစ်ရခြင်းလောက်ဘယ်အရာမှမခတ်ငါသည်ဘာမဆိုလိုခြင်းလင်းဖြစ်အောင်လှုပ်ဆောင်နိုင်သောတတ္တိတကူနှင့်ပြည့်စုံ၏ငါလှုပ်ရှင်သမျှငါဖြစ်ရှင်သမျှဖြစ်မြအောင်မြင်နိုင်သောတတ္တိသည်ငါ၌ရှိ၏ဟုသောအချက်ကြီးကိုအလတိအခါတိုင်းထင်အောင်မြင်အောင်စိတ်၌ပိုင်နိုင်အောင်တွေးဆဆင်ခြင်ရမည်ထိပေါက်သောသူကဲ့သို့တက်ကြွဝန်တာနေရမည်ကြိုးကန်းနေရာမှာအတင်သည်ကောင်း၍လာလင်အဘယ်မျှဝန်တာမည်နီယခုအတင်ကောင်း၍နေသူဖြစ်ပါလျက်ဘယ်အတွက်အားငယ်နေပါသနီထောင်၌အချင်းခံနေရသူလွတ်၍လာလင်အဘယ်မျှအားတက်ဝန်တာမည်နီအတင်မှာယခုလွတ်လပ်စွာနေရပါလျက်ဘယ်အတွက်အားငယ်ရပါသနီအတင်တကိုးကြီးကြောင့်အားငယ်ရန်စိတ်ပြည့်ရန်အကြောင်းလုံလောက်စွာမရှိကြောင်းထိုနည်းဖြင့်အမြဲဆင်ခြင်ပါလေစိတ်ပြအားငယ်သောစိတ်ပေါ်ပေါက်သည့်အခါတိုင်းဤကဲ့သို့တွေးပါလေ။အောင်မြင်ရန်လမ်းပေါ်အောင်လုံနေ။ထိုကဲ့သို့စင်ကျင်ပန်းများလာသောအခါအသင်ဤတကိုးတက်တီများကိုအသင်ပုံမှုယုံကြည်၍လာလိမ့်မည်။ထိုတို့အားကိုးယုံကြည်၍လာသောအခါအသင်ဤတကိုးတက်တီသည်ပုံမှုထင်ရှား၍လာလိမ့်မည်။အသင်လောကန်ကျက်စီသည်များအဆဆအယယာမှဖြစ်မြအောင်မြင်ရန်လမ်းတွေအထောက်ပံ့တွေအလိုလိုပေါ်ပေါက်၍လာလိမ့်မည်။ငါလှုပ်လင်ဖြစ်တာပဲငါကြံလင်ဖြစ်မြောက်တာပဲငါလိုချင်လင်ရတာပဲဟုသောယုံကြည်စိတ်တစ်ခုသာမပြတ်မလတ်ရှိစေရမည်ဖြစ်မှဖြစ်ပါမလားနေရာမှကြပါမလားမဟာမဘူးထင်မှရဲ့လေဟုသောစိတ်မျိုးကိုဘယ်အခါမှလက်မခံပါနှင့်နှုတ်ကလည်းမပြောလေနှင့်ဤတို့ညှဉ်းညူတတ်သူတို့နှင့်မပေါင်းလေနှင့်အားငယ်ပြက်ပြဲသောစိတ်သည်ပြက်စိတ်ဖြစ်၏ထိုစိတ်ပြက်လွှမ်းမိုးသူတို့မှာမကြည်ပွားသူတွေမအောင်မြင်သူတွေဖြစ်ကြ၍ဖြစ်စိတ်အောင်စိတ်ယုံကြည်စိတ်အမြဲရှိလျက်မျောလင့်ခြင်းတည်းဟုသောနေအောင်၌ကိုမျိုးသောသူသည်ကြံတိုင်းအောင်၍ဆောင်းတိုင်းမြောက်သူဖြစ်လေသည်၎င်းစိတ်သည်အောင်စိတ်ဖြစ်စိတ်ပေသည်အမြဲအားငယ်သောသူ၏စိတ်သည်မှောင်စိတ်ပြက်စိတ်ဖြစ်လေရာလုံးသမျှပြီးသမျှမှာမနုဿလူတို့၏ရှိရင်းဖြစ်သောစိတ်တကူသည်မပါရှိသဖြင့်အပြက်သည်အမြဲရှိဆောင်၍နေလေသည်ဤကအတွေ့စကားအထင်စကားမြည်သူမြညင်းမီမဟုတ်သောကြောင့်ဖ
ဖြန့်၍ပြောသောစကားမဟုတ်တကယ်ယုံကြည်စိတ်ရှာပါလေသည်ထိုစိတ်သည်ပြုပြင်ရာရ၏ထက်မြက်သောအောင်စိတ်ဖြစ်စိတ်ကိုအမြဲဆောင်သူတို့မှမတော်တဆအကြောင်းတစ်ခုခုကြောင့်စိတ်ပြောင်းကစိတ်ပြတ်ဘက်သို့ရောက်တတ်လေသည်ထိုအခါတောက်လျှောက်အပြက်တွင်နေသာတွေ့ရမည်ဖြစ်ပေသည်အမြဲပြက်စိတ်လွန်မိုးခဲ့သူများမှလည်းအကြောင်းတစ်ခုခုကြောင့်အောင်စိတ်ဘက်သို့ရောက်ခါကြံသမျှအပေါက်လန်းတက်တတ်လေသည်အောင်စိတ်ကိုရအောင်ရှာနေအသင်ဤစိတ်ကိုတေရှာစွာစစ်ဆေးပါငါဤစိတ်သည်အောင်စိတ်မျိုးလားပြက်စိတ်မျိုးလားဟုသိအောင်ရှာပါပြက်စိတ်ဖြစ်ရှိကအောင်စိတ်ဖြစ်အောင်စိတ်ဤသဘောထားပုံကိုပြုပြင်ရမည်ထိုအခါတလကိုသတင်းအတွင်းမှာအသင်၌ထူးခြားလာသည်ကိုဧကန်တွေ့ရှိလာပါလိမ့်မည်လက်ဖွဲ့အင်းအိမ်ကိုယုံကြည်အားကိုး၍တခုခုကိုလောက်ကင်သူများသည်အောင်မြင်တတ်သည်မှာအားကိုးခြင်းကြောင့်အောင်စိတ်ကိုရကြသဖြင့်အောင်မြင်ခြင်းဖြစ်ကြလေသည်လူတယောက်မှာဖဲကစားရ၌အမြဲရှုံး၏၎င်းမှာအစဦး၌ကံအားလျော်စွာနှစ်လက်သုံးလက်ဆက်၍ရှုံးရ၎င်း၏မိတ်ဆွေများကရော၎င်းကိုယ်တိုင်ကရောဒီလူမှာဖဲနှင့်အကျိုးမပေးသူလက်နှင့်ကိုင်မိလင်မကောင်းသောဖဲတာဖြစ်တတ်သည်ဟုသောအစွဲတစ်ခုပေါ်ပေါက်၍လာ၏ထို့နောက်၎င်းလူမှာအမြဲရှုံးလေ၏၎င်းသည်ကစားနည်းကိုအထူးကြွကျင်သူဖြစ်ပါလျက်ထိုကဲ့သို့ရှုံးလေရာ၎င်း၏လက်သည်အရှုံးလက်ဖြစ်သည်ဟုအများကပြောကြလေသည်၎င်းကိုယ်တိုင်ကလည်းကစားဝိုင်းမှထိုင်သည့်အခါတိုင်းငါတော့ရှုံးမှာပဲဟုစွဲထားလေရှိ၏၎င်းမှာစာရေးဆရာဖြစ်ရာဖဲကစားခြင်းကိုအလက်ရှင်အပြင်းဖြေခြင်းအနေဖြင့်ဆွဲ၍ကစားသူဖြစ်လေ၏၎င်း၏နာမည်မှာဝီလကင်းဟုခေါ်လေရာအခြားသူများကရှုံးသည့်အခါ၌ပင်ရှုံးသူ၏လက်ကိုဝီလကင်း၏လက်ဟုခေါ်ကြလေသည်ထို့ဖြစ်လေရာအရှုံးစိတ်၏တကူအရှိန်သည်ဝီလကင်းတယောက်အထက်ကိုယ်တိုင်စိတ်၏တကူမဟုတ်အခြားအပေါင်းဖော်များကပါကူညီ၍၎င်းအားအရှုံးစိတ်တကူဖြင့်နှိမ်နှင်းကြသလိုဖြစ်၍နေလေ၏တနေ့တစ်နိုင်မိတ်ဆွေတယောက်ကဝီလကင်းနှင့်စကားပြောရ၌ထိုအကြောင်းကိုစက်မိ၍စကားဆက်မိသဖြင့်၎င်း၏မိတ်ဆွေမှလည်းစိုက်ကိုလော်ဂျီကျမ်းကိုဖတ်ဖူးသူဖြစ်ရာငါမှာ Radian တိုင်းရင်သားတယောက်ကအဆောင်တစ်ခုပေးထားတာရှိတယ်။ငါဖဲကစားရမှာအဲ့ဒီအဆောင်ကိုအသုံးပြုကြည့်လို့ကိုယ်တိုင်သိရတာပဲ။ကိုယ့်လက်မှာ9လက်နိုင်တယ်။အလောင်းစားအကြီးကျယ်မလုပ်ပါဘူးဆိုတဲ့ဂရီကိုတော့ထားရလိမ့်မယ်ဟုပြောရာ။ Wilkin ကထိုအဆောင်ကိုတောင်းလေလင်။မိတ်ဆွေက Wilkin ကိုအိမ်တို့ခေါ်သွားပြီးငွေတစ်တာကလေးတစ်ခုထဲ၌မိမိသိမ်း၍ထားသောတရုတ်ပြည်ကရရှိသည့်ကြောက်စိတ်နဂရုတ်ကလေးလက်တန်းလောက်ကို၎င်းအားပေးလေ၏သူပေးရုံမကဝီလကင်းနှင့်ကစားသူတို့အားလည်းမိမိ၏အဆောင်စွမ်းကြောင်းကိုပြော၍ပြသဖြင့်ဝီလကင်းနှင့်ကစားသူများစိတ်၌ဝီလကင်းရှုံးခဲ့သည်မှာအတော်လဲကြာခဲ့ပြီယနေ့တော့နိုင်မဲနေမှုအကူအညီကောင်းများနှင့်ကြုံလာရတဲ့လက္ခဏာပဲဟုအရှင်းရှင်းပြောကြလေ၏ပြောသည့်အတိုင်းလဲဝီလကင်းနိုင်လိမ့်မည်ဟုတွေးထင်ကြဟန်ရှိလေ၏အကြောင်းမူကားထိုနေ့၌ဝီလကင်းမှာအချိန်တိုင်းဖဲကောင်းကိုကြည်ရနေလေသည်နောက်မှအဆောင်ပေးသူကဝီလကင်းအားစိတ်ပညာအကြောင်းကိုပြော၍ပြပြီးထိုအယုတ်မှအဆောင်မဟုတ်တရုတ်ပြည်ကိုရောက်စဉ်ကအထိတ်မှတ်အဖြစ်နှင့်မိမိယူလာသောအလကားယုတ်ဖြစ်ကြောင်းပြော၍ပြရာဝီလကင်းအားစိတ်ကိုပြုပြင်ဖို့တတိပေးလေ၏တို့တတိပေးသဖြင့်ဝီလကင်းမှာစိတ်ကိုပြုပြင်လိုက်ရာအဆောင်မရှိဘဲလဲအရှုံးမများတော့သည်ဖြစ်ကြောင်းတွေ့ရှိရလေ၏ထိုစိတ်သည်ဖြစ်မည်အောင်မည်ခုမျောလင့်သောစိတ်ဖြစ်ရာ၎င်းစိတ်ထက်တန်သလောက်အကျိုးပေးထက်တန်လေသည်ကြီးပွားသူတို့၏စိတ်လောက၌ကြီးပွားအောင်မြင်သူတို့နှင့်မကြီးပွားမအောင်မြင်သူတို့မှစိတ်ထားပုံချင်းမတူရှားနာကြလေသည်အောင်မြင်သူတို့မှအောင်စိတ်ရှိကြသဖြင့်ကြီးပွားကြ၏မကြီးပွားသူတို့မှစိတ်သည်နှိမ့်ကျ၍သာနေတတ်လေသည်အောင်မြင်ကြီးပွားသူတို့မှအကြံရဲ၍စွန့်စား၏ငါတိမ်တိမ်ငယ်ငယ်လူစားမဟုတ်ကြီးပွားသောသူတို့၏အဆုဝေး၌ငါပါဝင်သည်ဟုသောယုံကြည်စိတ်သည်အမြဲရှိလေသည်စွန့်စားရဲရင်သူတို့မှာမတေရွှေတီတေမြေကြီးဟူသောစကားကိုပင်ပြောတော်လေမိမိကိုယ်ကိုတေလေးမည်ဟူ၍မထင်တတ်ကြပေရွှေတီဆောင်ရမည်ဟူသောအထင်အမြင်သာလျှင်ပိုမိုကဲလွန်သူများဖြစ်ကြလေသည်တေမြေကြီးဟူသောအထင်မြင်အာကြီးရှိကတကယ်စွန့်ဝင့်ကြမည်မဟုတ်ပေထိုစိတ်အာမကြီးခြင်းကြောင့်သာစွန့်ရဲကြလေသည်အင်္ဂလိပ်ကျောင်း၌ဆယ်တန်းအောင်သူ၂ယောက်ရှိရာတယောက်ကဆရာဝန်ဖြစ်၍သွား၏သို့မဟုတ်အင်ဂျင်နီယာဖြစ်သွား၏တယောက်ကလက50စာစာရေးစာရှိတာဖြစ်၏ထိုလူနှစ်ယောက်၏စိတ်ထားပုံမူလကပင်ရှားနာလျက်တဦး၏စိတ်မှာအရှားတဦးအထက်ကျသဖြင့်အမြင့်သို့ရောက်ရလေသည်အလွန်ရှိသောတငယ်ချင်းနှစ်ယောက်သည်ဘယ်အခါမှမခွဲမခွာကြောင်းနေဘတ်တငယ်ချင်းနှစ်ယောက်ဖြစ်ကြ၏အတန်းချင်းလဲတူ၏အလုံးအကိုင်းနှင့်ပတ်သက်၍တိုင်ပင်ပြောဆိုကြရ၌တယောက်က
မင်းကောင်းစားရင်ငါ့ကိုမေ့မလားဟုသောစကားကိုပြော၏တယောက်ကငါကြီးပွားရင်မင်းကိုငါကြည့်မယ်အနည်းဆုံးမြို့အုပ်ဖြစ်ရင်မင်းဈေးကောင်းတော့ဖြစ်မှာပဲဟုပြော၏ထို့အခါမြို့ပိုင်များမှာမြို့ကော်မတီမြူနစ်စပယ်ဥက္ကဋ္ဌများဖြစ်ကြလေရာတရိတ်ဆန်ထောင်မှုဈေးကောင်းစသည့်အလုံများကိုပေးနိုင်သောအာဏာတကူရရှိကြလေ၏ထိုတငယ်ချင်းနှစ်ယောက်အနက်တယောက်မှာကြောက်ထိုးစရာဖြစ်၍နေလေသည်ကြောက်ထိုးစရာမှာမင်းကြီးပွားရင်ငါ့ကိုမေ့မလားဟုမေးသူဖြစ်၏မြို့အုပ်စရင်ဝင်သူမှာငါမင်းကိုဘယ်တော့မှမေ့ဘူးဟုပြောသူဖြစ်လေသည်၎င်းတို့နှစ်ယောက်မှာခုနှစ်တန်းအောင်သူများဖြစ်၍ပညာချင်းတူယုံမကကြောက်ထိုးစရာလို့သူမှာကြောက်နေစဉ်အခါပို၍ပင်ညံကောင်းသူဖြစ်၍စားပေးအရေးအသား၌၎င်းဘ ഹു တုဒ္ဒများလျက်ကြောက်ထိုးအလုံးမှာစေးဘက်ဝါဘက်ဤသည်ဖြင့်စေးချမ်းတဆောင်ကိုပင်ရေးသူဖြစ်လေသည်ဤနည်းဖြင့်လူတို့မှာစိတ်နေသဘောထားပုံရှားနာတတ်ကြလေရာကြီးမြင့်မြင့်လူများမှာလူမှန်တိတိအခါမှဆ၍စိတ်ကြီးဝင်လျက်တွေးကြံလောက်ကင်သည်မှာအမြင့်ကိုမှန်းတက်ယုံမြမကမှန်းသည့်အတိုင်းပေါက်ရောက်နိုင်ကြောင်းကိုလည်းယုံကြည်လေးရှိကြလေသည်အထက်ကိုလှမ်းတော်စိတ်လောကရဆရာကြီးအက်ဒီဆင်သည်ငယ်စဉ်အခါကသတင်းစာရောက်ရ၌ပင်တက်များကိုစံသက်ခဲ့၏နေရာထိုင်ခင်းမှမရှိသဖြင့်သတင်းစာကိုတနေရာမှတနေရာမီးရထားနှင့်တွာလာရမှဂက်ပိုနှင့်အကျွမ်းဝင်အောင်လုပ်ပြီးဂက်တွဲမှတက်များကိုစမ်းသက်ရန်နေရာရအောင်ကြံခဲ့လေသည်၎င်း၏စိတ်၌ဆင်းရဲတော်လေကပ်ပိုလောက်လူကိုတငယ်ချင်းတယောက်လောက်သဘောထားနိုင်သောတတိရှိလေရာကြည်မြင့်လိုသောစိတ်အထက်ကိုလှမ်းသောစိတ်သည်ဝမ်းတွင်းပါဖြစ်ခဲ့သည်ထိုများလောက်ဆင်းဆင်းရဲရဲကြက်ကြက်တဲတဲနေခဲ့ရ၌ပင်တက်များကိုစမ်းသက်ခဲ့သည်မှာတနေ့တနိုင်မိမိကိုယ်ကိုဓာတ်ဆရာကြီးဖြစ်မှာပဲဟုဆွဲမှတ်ယုံကြည်သောစိတ်ထက်တန်ကြည်လင်စွာရှိခြင်းကြောင့်ဖြစ်လေသည်ကြည်လင်ခြင်းဆိုသည်မှာမိမိဖြစ်လိုသောအရာကိုကွင်းကွင်းကွက်ကွက်မြင်ခြင်းကိုဆိုလိုလေသည်မိမိကိုယ်တိုင်အဘယ်ကဲ့သို့သောအခြေအနေကိုရောက်အောင်လုပ်မည်ဟုတဲတဲကွက်ကွက်မထင်မမြင်စံတဝါဝါဖြစ်၍နေရှိကအဘယ်အခြေအနေကိုမျှရောက်မည်မဟုတ်ပေတခုခုသောအခြေအနေကိုတည်တည်ရှာရှာမြင်လျက်မရောက်မပေါက်လင်မနေဘူးငါရောက်အောင်လုပ်မည်ဟုသောစိတ်ကိုထားသူတို့မှရောက်နိုင်ကြောင်းတေချာစွာယုံကြည်သူများပင်ဖြစ်ကြ၏မယုံလင်စွဲမြဲစွာကြံမည်မဟုတ်ပေဘရင်သမီးကိုရလိမ့်မည်ဟုမိသူမျှမယုံမိသူမျှမကြံကြပေအတက်တစ်ခုခုကိုရှာစာပေတက်ယုံအကန့်အောင်ယုံနဲ့အလောက်ကံရသောခေတ်တီအဆုံးတို့ရောက်လေပြီယခုခေတ်မှာကျောင်းစာမွေးဝဲကိုအောင်ဒီဖြစ်စေမအောင်ဒီဖြစ်စေအတုံးဝင်သောအတက်ပညာတစ်ခုခုကိုထိထိရောက်ရောက်တက်မှကြီးပွားနိုင်လေသည်အဘဲအတက်ကိုတင်ပြီးအဘဲအရှင်တွေကိုငါရောက်မည်ဟုကြည်လင်ဆွဲမြဲစွာထင်မြင်၍ပေါရောက်အောင်ကြံကြလင်နီလန်းကိုရ၍ပေါရောက်နိုင်လေသည်ငါမှာကြည်ရှုကူညီမဲ့သူလည်းမရှိပညာသင်စရိတ်လည်းမရှိသမင်းမှစားကြရမရှိငါဘာမှပေါက်ရောက်အောင်လုပ်နိုင်မည်မဟုတ်ဟုတွေးလင်ဘာမှဖြစ်မည်မဟုတ်ပေအဘယ်မျှပင်ဆင်းရဲခက်ခဲစေကမူတခုခုသောအခြေအနေကိုတကယ်ရောက်ရှင်စိတ်ရှိလျက်ရောက်ဖို့နီလန်းကိုလည်းရမည်ဟုယုံကြည်စွာရှာကြံရှိကတနည်းနည်းဖြင့်ကြံကြံဖန်ဖန်နီလန်းပေါ်ရလေသည်နီလန်းဧကံပေါ်မှာပဲပေါ်ရင်ငါအမိတွေ့မယ်အဘယ်နီးမလန်းမဆိုငါမငင်းဘူးနီလန်းလည်းပေါ်လာရမှာပဲဟုယုံကြည်သောစိတ်ကိုထားပြီးနီလန်းကိုရှာကြံဖို့သာလို့ဤလူဆွမ်းလင်နတ်မသည်ဟုယုံကြည်ရမည်။ပကြီးစရာဖြစ်ခြင်းသူသည်နောင်ဖြစ်မှဖြစ်ပါမလားဟုသောစိတ်ကိုမထား။လက်နက်ကရိယာမရှိဟု၍စိတ်မပြတ်။ဆရာမပြနီးမကျ။ဆရာမရှိဟုစင်ကြေမများ။ပြင်တောင်မှမိသွေးဖြင့်ဆ ảy ၍ရေ၏။၎င်းစိတ်၌ပကြီးစရာဖြစ်နေ၏။စာရေးစရာဖြစ်ရမည်လူသည်ဆရာမရှာ။မိမိဘာသာဖြစ်၍နေ၏။၎င်း၏စိတ်၌ရေးစရာမရှာပေ။အဲလီဇန်ဒါဒူးမတ်ရေးသောကောင်းအော့ဖ်မွန်တီခရစ်စတိုဝီထူ၌ဘာစတီထောင်တွင်း၌ကြာ၍နေသောအဖိုးကြီးသည်လက်နက်ကရိယာမရှိဘဲနေတိုင်းစားရသောထောင်စားမှရသောမုန့်ကိုကော်ဖြစ်စေလျက်ရှက်အင်းကြီးအဆုပ်တွေကိုလိမ့်တုတ်ကစက်ကူတစ်မျိုးဖြစ်အောင်လုပ်၏ထောင်ဟင်းမှရသောအယိုးအရင်ကိုကလောင်ဖြစ်အောင်လုပ်၏ထောင်မီးတိုင်ချက်ကိုမှမှင့်ဖြစ်အောင်လုပ်၏ထို့နောက်ရာဇဝင်ကျမ်းကြီးတစ်စောင်လုံးကိုအလွတ်ရေးလေသည်ဤကပုံဝေထုဖြစ်၏သို့တော်လည်းအလက်ဇန်ဒါဒူးမတ်စ်သည်စန္ဒရှိကနီလန်းရကြောင်းတက်တေပြခြင်းဖြစ်ရာ၎င်း၏စိတ်ကူးညံသည်မဖြစ်နိုင်သောအရာကိုကြံသောစိတ်ကူးညံမဟုတ်ပေ။အီဂျစ်ပြည်ပိမဲ့ကျောက်အထိတ်အမတ်များအင်္ဂလန်ပြည်စတုန်းတိုင်းခေါ်ကျောက်ဖြင့်ပြီးသောအဆောက်အုံများကိုကျွန်ုပ်တို့မြင်သောအခါစက္ကရိယလက်နက်အင်အားမရှိဘဲရှေးလူကြီးများအဘယ်နည်းဖြင့်ထိုများလောက်ကြီးကျယ်သောအရာများကိုလုပ်ပါသနည်းဟုနီလန်းကိုရှာကြံ၍မရပေ။ရှေးလူကြီးများသည်ကပြင်းပြအောင်လုပ်ဖို့ရန်စန္ဒအစွမ်းကြောင့်နီလန်းကိုရကြလေသည်လူမာရှိသောတကူသည်အဖွဲသောအရာတို့ကိုဖြစ်မြောက်စေနိုင်အခါများစွာနတ်များကအကြံဉာဏ်ပေးသည်ဟုမှတ်ထင်ရလောက်အောင်ထူးဆန်းလေသည်
ခက်ခဲသောအလုပ်တစ်ခုခုနှင့်တွေ့သည့်အခါထိုအခက်ခဲကိုတကယ်နိုင်အောင်ဖြိုမီဟုသောစိတ်ရှိလျက်နီလန်းပေါ်လာရလိမ့်မည်ဟုယုံကြည်ကထိထိရောက်ရောက်နီလန်းကိုတောင့်တလင်တနည်းနည်းဖြင့်ပေါ်ပေါက်လာရ၏တနည်းနည်းဆိုသည်မှာတစုံတစ်ယောက်ကတော်၎င်းလာ၍ပြော၏အိမ်မက်တော်၎င်းမရ၏ရုတ်တရက်တမီးအောင်လက်သလိုဝင်းခနေတော်၎င်းစိတ်ကူးညံ၌ပေါ်လာရပေသည်စကားတစ်လုံးမေ့၍နေသည်ဖြင့်တတိယအောင်အရေးတကြီးကြံတော်လေပါဇက်ဖျားကလေးတွင်ပါဒီစကားပါပါလေဒီနာမည်ဘလို့ရောက်နေပါလိမ့်မလဲစသဖြင့်တွေးကြံလင်စိတ်အားထက်တန်စွာဒေါမန်နှင့်ကြံလေဝေးလေလေမိတော့မလို့လို့ပေါ်တော့မလို့လို့ဖြစ်ပြီးပျောက်တက်လေသည်ထိုကဲ့သို့မရှာမကြံပဲစိတ်ကိုမတင်ပဲပေါ်လာမှာပဲဟုတကယ်စိတ်ရှာကအေးအေးနေလင်အလိုလိုပေါ်လာတတ်လေသည်ထိုနည်းအတိုင်းယုံကြည်စိတ်ရှာစွာနှင့်လောက်ကိုင်းခြင်းသည်အန်ကျိတ်ကလက်တီးလက်ယုံတန်း၍အယမ်းရှာကြံခြင်းတက်တာ၍ဖြစ်မြောက်လွယ်သည်စိတ်၌တစုံတရာကိုလိုချင်တောင့်တလင်ရမှာပဲဟုယုံကြည်ယုံသာမဟုတ်ပဲဉာဏ်မျက်စိနှင့်လိုချင်သောအရာကိုထင်မြင်အောင်ရှုကတာ၍ရလွယ်လေသည်စိတ်ဆွဲခြင်းကြောင့်မိမတယောက်သည်ကတ္တလောက်တစ်ခု၌မြင်ရသောမော်တော်ကားကိုလွန်စွာလိုချင်သဖြင့်ထိုကားရုပ်ပုံကိုကက်ကြီးနှင့်ညှက်ပြီးမိမိထိုင်နေကြစပွဲပေါ်တွင်စက်ကူအမာပေါ်၌ကက်၍ထောင်ထား၏ထိုကားကိုနေစဉ်ကြည့်ကငါတနေ့တော့ဒီကားကိုရအောင်လုပ်မယ်ဟုဆွဲလန်းယုံကြည်လျက်နေရနောက်ဆုံး၌ထိုကား၏တံတန်းကိုမျက်စိမှိတ်ပြီးအကုန်အစင်ပေါ်အောင်ထင်မြင်နိုင်လေ၏သုံးလမှမကြာမီထိုကားလေးကိုစီးသောယောက်ျားတစ်ယောက်နှင့်တွေ့ပြီးရှစ်ကြိုက်ကြရာဖူးစာဘက်ဖြစ်ကြောင်းဤကားသည်တက်တည်ဖြစ်သည်ဟုစိတ်ရှလောက်သောအနေသို့ရောက်၍နေလေ၏မကြာမီ၎င်းကားနှင့်အတူပင်တူဆုံတွဲကနေစဉ်သွားကြရလေသည်ကားကိုတောင့်တယုံနှင့်ယောက်ျားပါရခြင်းဖြစ်လေသည်နီလန်းနှင့်အလုတ်အထည်အမြင်တကူလောကမှာဖြစ်နိုင်သောအရာမဖြစ်နိုင်သောအရာဟု၍ရှိ၏အိုင်ယာလန်ထီထိုးရ၌ဤနည်းမျိုးဖြင့်ပေါ့မည်ဟုမဆိုနိုင်ပေတကဘာလုံးရှိသောလူထီထိုးသူတို့၏စိတ်တွေရှိကြလေသည်အခြားအကြောင်းတွေလည်းများစွာရှိ၏ဝိရိယထုတ်၍အလုတ်ကိုလုပ်လင်ဝိရိယအကျိုးခံစားရမည်ဟုသောစကားသည်မငင်းနိုင်သောစကားဖြစ်၏သို့တော်လည်းဝိရိယထုတ်၍လုပ်ပြီးတည်ဆုံးသူအကြောင်းတစ်စုံတစ်ခုကြောင့်မတော်တဆအလွယ်လေးအချော်ချော်ဖြစ်ခြင်းများလည်းရှိနိုင်လေသည်ဤလောကသည်မမြင်နိုင်သောစက်ကြိုးတွေရှုပ်ပွေ၍နေသောလောကဖြစ်၏နီလန်းတစ်ခုသည်အဘယ်မျှပင်ဟုတ်မှန်တော်လဲအခက်မသိသည့်အခါများရှိတတ်ခြင်းကြောင့်ထိုနီလန်းကိုမဟုတ်မှန်သောနီလန်းဟုမဆိုနိုင်ပေကြီးပွားအောင်မြင်သူတို့မှယုံကြည်သောစိတ်ထက်တန်သောစိတ်ဖြစ်လို့သည်အရှိအနေကိုကြည်လင်စွာမြင်သောစိတ်နှင့်လှုပ်ဖို့သာလို၏ဖြစ်မည်မဖြစ်မည်ကိုကြောင်းကြပူပင်တွေးခေါ်နေရန်မဟုတ်ပေဘာကိုဘယ်လိုဆ၍လောက်ရမည်ကိုလဲအလိုလိုမြင်လျက်လမ်းပေါ်၍လာပေလိမ့်မည်လူ၌ရှိသည်မြသောအရာတို့သည်အမွေတစ်ချောင်းမကြံအသုံးကြသည်အထင်အမြင်ပေါက်ရှင်းသည်အသုံးအကျဆုံးအစွမ်းဆုံးသောလက်နက်ဖြစ်လေသည်ဘိတုကအဆောက်အဦးကိုဆောက်လုပ်မည်ရှိသည့်အခါစိတ်၌အထင်အမြင်နှင့်ဆောက်လုပ်ပြီးဖြစ်လေသည်ပဏိတရေဖြစ်ရှင်း၌ပင်စိတ်၏အထင်အမြင်သည်တရေသားကိုထိခိုက်လျက်ရုပ်အသွင်းအစင်းအယောင်ကိုပြင်နိုင်လေရာတစုံတစ်ခုကိုထက်တန်ကြည်လင်စွာလိုချင်သောစန္ဒနှင့်အထင်အမြင်ပေါက်ရှင်ယုံကြည်ခြင်းသည်အပြင်အပများစွာလဲကူသောအလုပ်များ၌အဘယ်အတွက်မဖြစ်မြောက်နိုင်ပါမည်နည်းလွယ်ကူသည်ဆိုခြင်းမှာအထူးပြရမလိုပေလောက၌မိမိကဲ့သို့သောလူတွေဖြစ်မြောက်အောင်မြင်၍နေကြခြင်းများကိုကြည်နေဖို့သာလို၏ကိန်းတွေဖြစ်နိုင်သောအရာများမူသာ၎င်းတို့ဖြစ်မြောက်ကြ၏ငါဘာလို့မဖြစ်ရမှာလဲဟုယုံကြည်ဖို့သာရှိ၏အခန်းနှင့်ပြောသောစိတ်အထင်ကြီးသောစိတ်မြင့်မြင့်ကြံသောစိတ်တို့သည်ကအောင်စိတ်များ၏ဘတ်တော်သားများသည်၎င်းတို့ကိုစုယုံ၍အောင်စိတ်ဒီဟုသောစိတ်ဖို့ကိုရအောင်ပြုရ၏လောကကိုမမုန်းနှင့်အိမ်သားလင်းဧလာ၏လူသားလင်းလက်လာ၏ကျွယ်ဝသောလောကရကြီးကိုရှုကျွယ်ဝသူတွေကိုမြင်၍ဝမ်းမြောက်လျက်ငါသည်ဤကျွယ်ဝသောလောကကြီးတစ်ခုလုံး၏ကျွယ်ဝသောအစိတ်ပိုင်းတစ်ခုဖြစ်၏လူတတ္တဝါတွေလွန်စွာကောင်းကြပါကလားဒီလူတွေမရှိရင်ငါတယောက်တည်းနေရမဖြစ်ငါဤအိမ်သားတစုလုံးတော်မှနေနိုင်မည်မဟုတ်ပေတကားဤလူစုလူဝေးကြီးမှာငါနေရဤတောကန္နာရထဲမှာတယောက်တည်းနေရသူမဟုတ်ဘယ်လောက်အားရှိစရာကောင်းသလဲဟုသောကြည်နီးမြင်နီးနှင့်လောကကိုကြည်အမုန်းနှင့်လောကကိုရှေ့ထိုကဲ့သို့သောဉာဏ်မျက်စိဖြင့်လောကနှင့်လူတွေကိုကြည်ပြူစွာရှုတတ်သောလူဤစိတ်နှလုံးသည်အမြဲတောက်ပကြည်လွင်ပျော်ရွှင်နေလိမ့်မည်ထိုသူထံသို့လက်လာပါကောင်းကျိုးမင်္ဂလာတို့သည်ခိုသွေးသည်လိုအလိုလိုစုဝေ၍လာရောက်ရလေသည်ပျော်သောစိတ်ဤတတ္တိပျော်သောလူတယောက်ရှိလျှင်ပတ်ဝန်းကျင်အနီးအပါလူဟုသမျှကိုအပျော်ကူးဆက်လျက်မိမိနှင့်ကူ၍ပျော်သမျှလူတို့ဤစိတ်သည်ကောင်းကျိုးမင်္ဂလာတို့ကိုကူညီ၍ဆွဲဆောင်သဖြင့်အလုံးမှရှမ်းသာနိုင်လေသည်
ပျော့သောစိတ်သည်ခိုင်လုံသောစိတ်ဝေးရန်ကင်းသောစိတ်ယောဂဗျာများမကတ်နိုင်အောင်ပျော့စေးထိုး၍ထားသောစိတ်ဖြစ်သည်ထိုစိတ်သည်ပြန့်ပြောကြွယ်ဝသောစိတ်ဖြစ်၏အကြောင်းမူကားကြွယ်ဝသောလောကဓာတ်တစ်ခုလုံး၏အစိတ်အပိုင်းဖြစ်၍နေလေသည်ထိုစိတ်သည်ကျင်းမြောင်းသေးငယ်သောနုစိတ်မဟုတ်ရှေ့ရှုပ်ကုတ်ကတ်သောစိတ်ကြစ်စိတ်ကြက်စိတ်အမြင့်ဆုံးစိတ်ညစ်စိတ်လိန်စိတ်ထွေးစိတ်ကောက်စိတ်လျှောက်ကလေးတွေမဟုတ်ပေဆိုပြသောစိတ်ရှောင်လွယ်သောစိတ်ဝင်ဆန့်သောစိတ်အဖေနေရာမဆိုးရှော့ကနေဝင်သောစိတ်ဖြစ်လေသည်ရှစ်ရှုပ်စစ်စီနှမျိုးသဖြင့်ဝေရှမ်းရာ၌တပြားနှစ်ပြားဆဲကအချိန်ဖြုံးသူတို့မှကုံသောအချိန်သည်တပြားနှစ်ပြားမကတန်နိုင်လေသည်ထိုလူမျိုးမှမတုံမစားစစ်စီစုဆောင်သဖြင့်မငတ်တော်လေကြီးကျယ်သောစိတ်မျိုး၏အစွဲတက်မျိုးမရှိသဖြင့်ကြီးကြီးကျယ်ကျယ်မဖြစ်နိုင်မတော်တဆတစုံတရာဖြစ်၍စုဆောင်ထားသောအထုပ်ကလေးကိုထိလင်လန်နဘေးတာမြောင်းတဲ့သို့ရောက်ရသလိုနတ်စွာမြုပ်ဆင်းတတ်ကြလေသည်စိတ်ကြီးသူများမှာအကုန်ဆုံးပါပျက်စီးတော်လဲမဖြုံမိမိဤတကိုးကိုယုံဤဆွဲသည့်အတိုင်းလဲပြန်၍တက်နိုင်လေဤမြင့်မြတ်သောစိတ်ထားနီလောကနှင့်လူတွေကိုရှစ်ခင်ရမည်ဆိုရာ၌အပေါင်းသင်းဤအရေးကြီးခြင်းပါဝင်လေသည်ပညာဤဘာသာဤစသည့်ကောင်းမြတ်သောအလုပ်တို့နှင့်ဆိုင်သောအသင်များကိုဝင်ခြင်းသည်လူကောင်းသူကောင်းများကိုတာ၍လွယ်ကူစွာတွေ့မြင်ရသဖြင့်ကြီးပွားရေးလမ်း၌အကူအညီတွေဖြစ်ကြလေသည်လူသည်အသင်းအဖွဲ့နှင့်နေရသောတတ္တဝါဖြစ်၏စစ်စီကုတ်ကတ်တွေ့တာရှစ်ရှုပ်စိတ်နှုတ်စိတ်သေးကုလူကွေလေးစိတ်ကလေးမဟုတ်လက်ဝယ်ငွေကြေးတပြားမှမရှိလျက်ကြွယ်ဝနိုင်သောစိတ်ဖြစ်၏ရုပ်ရှင်ဇက်လိုက်မိမလူရှင်တော်ဖြစ်သူကဘာကျော်မေရီဒရက်စလာသည်ထိုစိတ်မျိုးရှိသဖြင့်နယူးယောက်မြို့၌လက်ဝယ်ဘတ်စကားကားများမရှိဘဲထိတ်တန့်အမြင့်ဆုံးသောလူတို့၏အစုအဝေးမှထင်ပေါ်၍နေခဲ့ဘူးသည်ထိုအခါရုပ်ရှင်၌မပါနမီလည်းမရှိအလုတ်ကိုင်လည်းမရှိတိုင်းအကျိုးဆောင်အလုတ်များ၌ပါဝင်အကျိုးဆောင်ရင်ပထမတန်းလူများနှင့်ပထမတန်းစပွဲမှထိုင်ခဲ့ရ၏လက်ထဲ၌တကြက်တပြားရှိလျှင်ဗန်တိုင်း၌တန်းပေါင်းများစွာကြံသေးသလိုပြစ်ခတ်သုံး၏၎င်း၏စိတ်၌ထိုအခါကပင်မိမိကိုယ်တိုင်ဆင်းရဲသူဟုမထင်ခဏငွေကြေးကြက်တဲနေသောတထဲကြီးတယောက်ဤစိတ်မျိုးကိုထား၏အဘယ်မျှလောက်သေးငယ်သောအလုတ်ကိုလောရစေကမူအလုတ်ကိုကောင်းအောင်လှုပ်ရှင်းဖြင့်မိမိကိုယ်ကိုကြီးကျယ်စေ၏ရှေ့စပီးယားသည်မိမိဖခင်နှင့်အတူအသားရောင်သောအလုတ်ကိုလောရစဉ်ကအသားကိုစတိုင်နှင့်လှီးခုတ်လေးရှိသည်လူနေရှုံကြားစိတ်နေပုံပြားဟုအပြောခံရခြင်းသည်မခံခြင်းစရာမဟုတ်ပေပုံပြားကိုစိတ်မရောက်လင်ရှုံကြားမှထွက်ရမည်မဟုတ်ပေအပြောကြီးသူကိုမရှုတ်ရှားအပ်ပေအပြောကြည့်သူများသည်စိတ်မှလည်းကြီးတတ်ကြလေသည်တကူတဲ့နေခြင်းသည်ဓမ္မတာသဘောတရားနှင့်ဆန့်ကျင်စွာကျင့်ရာသို့ရောက်လျာဆန့်ကျင်မှု၏မကောင်းကျိုးကိုတင့်တလောက်ခံရတတ်လေသည်ကြီးပွားတင့်တလောက်မကြီးပွားဘဲနေတတ်လေသည်ပေါင်းတင်ဆက်ဆံရာ၌ကိုခြင်းစာတရားကိုအယားယာမှတိတတ်ရှင်မိမိကိုယ်တိုင်မခံကျင်သောအပြုမှုအလေးအကျင့်အတုံးနှုံးတို့ကိုသူတစ်ပါးပေါ်မပြုတ်အပ်ရှင်မဆိုင်သောအရေးကိစ္စ၌မပါဝင်အပ်ရှင်သူတစ်ပါးအပြုတ်အမှုတစ်ခုခု၌အပြစ်မြင်လင်၎င်း၏နေရာ၌မိမိကိုယ်ကိုထား၍ကြည့်ကမိမိကိုယ်တိုင်၌၎င်းပြုတ်မှုသလိုပြုတ်ပေလိမ့်မည်ဟုအတွေးပေါ်ရှိကထိုသူ၏အပြစ်ကိုလစ်လျူရှုရမည်သူတစ်ပါး၌အပြစ်တစ်စုံတရာမြင်သည့်အခါတိုင်းဖော့နိုင်သလောက်ဖော့၍တွေးရမည်တစ်စုံတစ်ယောက်ကမိမိအားအခြားသူတစ်ယောက်မကောင်းကြောင်းကိုလာ၍ပြောကနားထောင်ကပြောသူကိုအာမပေးကောင်းပါမိမိကိုယ်တိုင်ကလည်းမပြောရတစ္ဆာရှိခြင်းယောက်ျားပိတာခြင်းဂရိတီခြင်းရိုးဖြောင်ခြင်းတို့မှာလူတိတိဖြစ်စေမတိတိဖြစ်စေထိန်းဆောင်ရ၏လုံးပြီးအထင်နှင့်မယိုးမသားမပြုတ်အပ်ပေတနေ့တစ်နိုင်ပေါ်တတ်လေသည်ငရဲကိုကြောက်သောကြောင့်မကောင်းမှုကိုရှောင်ကျင်သောလူကိုရှင်းမွန်းဖွယ်ရာမရှိမကောင်းမှန်းသည့်သောကြောင့်မကောင်းမှုကိုမုံထား၍ကိုကျင်းစာတရားနှင့်ရှောင်ကျင်မှမြင့်မြတ်လေသည်ဆိုးသွမ်းသူကိုမမုံအပ်ဆိုးသွမ်းမှုကိုသာမုံရမည်လူမြင်အောင်ရှင်းမွန်းအောင်ကောင်းမှုကုသိုလ်ပြုခြင်းထက်ကောင်းမှုတသက်ကိုနှစ်သက်သဘောကြ၍ပြုခြင်းကပုံမို့၍မြက်လေသည်ကြီးမြတ်သောစိတ်များအခါခွင့်ကိုတည်ခြင်းအခွင့်အကောင်းကိုမြင်ခြင်းဖော်၍သောအမှုရာရှိခြင်းအလုတ်တေချာစိတ်ဆက်ခြင်းအမှတ်တညာထားခြင်းတတိရှိခြင်းတထဲကိုအာမနာအပ်ခြင်းစင်ရဲသားကိုထောက်ညာခြင်းမိမိထက်အသက်ဖြစ်စေယာတုဖြစ်စေဂုံတစ်ခုခုတာသူကိုတွေ့လင်မိမိထက်တာကြောင့်စိတ်၌ဝန်ခံ၍ယိုတည်ခြင်းဤစိတ်များသည်ကျင်းမြင့်စေသောစိတ်ကောင်းစိတ်မြတ်များဖြစ်ကြလေသည်အချို့သောလူငယ်တို့မှာပညာတတ်ကြလင်ပညာကုန်မောက်လျက်ကြီးမြင့်သူတို့ကိုစိတ်၌ပင်ရှုံ့ရှားတတ်ကြလေသည်ရှုံ့ရှားသောစိတ်သည်မျက်နှာ၌ပေါ်တတ်၍လူအများလွယ်ကူစွာသိတတ်လေသည်မကောင်းသောစိတ်သည်တစ်နေ့တစ်နိုင်ပေါ်ရမည်သာသည်
ကြီးပွားအောင်လုပ်နီးငါကြီးပွားမီအောင်မြင်မီဟုစိတ်ကိုထားတော်လေအဘဲအလုံးမှာအဘဲပုံလုပ်သဖြင့်ကြီးပွားမီကိုအထင်မြင်မရှိကမကြီးပွားနိုင်ပေမိမိနဲ့ဆိုင်သောအလုပ်တစ်ခုခုကိုလုပ်ရန်ရှိသည့်အခါနီးလန်းဟူသည်၍ကိုတေရှာစေဆုံးစွာရှာကြံအခက်အခဲတို့ကိုတိမြင်၍အဘဲပုံနိုင်အောင်လုပ်ပြီးအဘဲနည်းဖြင့်တတ်နိုင်မည်ဟုသောခရီးစဉ်ရှိရလေသည်ထိုကဲ့သို့ခရီးစဉ်ကွက်စိတ်မရိုက်ဘဲအလုပ်ကိုလုပ်ရှိကမျက်မမြင်ခီးသွားတကဲ့သို့အဘဲမြမင်အသွားကောင်းတော်လဲပင်ပန်းယုံသာရှိပေမည်အရှုမအလုပ်တစ်ခုခုကိုကြံစည်ရ၌အခက်တွေကိုမတွေးလွယ်ကူစွာဖြစ်မိလန်းကိုသာလွယ်တကူမြင်တတ်ကြလေသည်သို့ဖြစ်သောကြောင့်အခက်နှင့်တွေ့သောအခါတင်ကြိုပြင်ဆင်ခြင်းမရှိသဖြင့်လိမ့်လျှောကြရလေသည်ခက်ကြောင်းကိုသိရမည်အခက်ကိုမြင်ရမည်အဘဲမြလောက်ခက်မည်ကိုရှင့်မှန်းရမည်တို့မှသာထင်မြင်သောစိတ်နှင့်ယုံကြည်ခြင်းအားအစွမ်းမှအကူအညီရကောင်းရနိုင်လေသည်ဥပမာအင်ဂျင်နီယာဖြစ်လိုကအဘဲပညာများကိုအဘဲမြအဘဲပုံသင်ရမည်အဘဲကိုမှီခိုရမည်အဘဲအရက်မှနေလင်ဖြစ်လွယ်မည်စသဖြင့်အကုန်အစင်တင်ကြွ၍လမ်းထွင်ရမည်အဘဲအတက်ဖြင့်မစားလောက်အဘဲအတက်ဖြင့်လူများသည်ဟုသောစကားများကိုဂရုမစိုက်အပ်ပေမိမိကိုယ်ကိုထူးအောင်လုပ်ဖို့သာလိုလေသည်ထူးလျင်အပြိုင်များလေထင်ပေါ်လေဟုယုံကြည်ရမည်ကြည်ပွားလိုသူတို့မှာမိမိနှင့်နီးစပ်ရာအလုပ်ကိုကျွမ်းကျင်၍အများထက်ထူးအောင်လုပ်အများမမြင်သောနီးလန်းကိုမြင်အောင်ရှာထူးအောင်လုပ်ရမှာမကြောက်ရငါကားလိုက်သူမဟုတ်ရှေ့ဆောင်သူဖြစ်သည်ဟုသောစိတ်ကိုအမြဲထားရမည်အခန်း3ရှေ့ဆောင်လုံးနီးလူတိုင်းသည်ရှေ့ဆောင်ဖြစ်လို၏သို့သောရှေ့ဆောင်ဖြစ်အောင်မကျင့်သဖြင့်ရှေ့ဆောင်မဖြစ်ကြပေရှေ့ဆောင်ဖြစ်အောင်မိတို့ကျင့်ရမည်နီးအမောင်ထဲမှာမနေရအလင်းမှာနေရမည်ရှေ့ဆောင်လုပ်ရင်အမြဲအလင်းမှနေရမည်တောင်ထိပ်ပေါ်ကိုတက်၍တမီးကိုထွန်ရမည်အမောင်ဘဲအခါမြမခိုရရှစ်သူများအောင်တတိထားမုန်းသူများမှကိုလည်းမကြောက်ရတည်င်းစာများကိုအမြဲဖတ်တည်င်းစာများကိုရိုးရိုးတည်တည်လေးလေးဆဆအားထားရမည်ယခုခေတ်မှာတည်င်းစာကိုမလေးမစားပြုကမထင်ရှားနိုင်တည်င်းစာကိုကပ်ဖက်လောက်ကတိမ်မြုပ်ရ၏တည်င်းစာကိုလက်ယုံထားရမည်အကြောင်းမူကားကြော်ညာသည့်နေရာတိုင်းမှာအရေးကြီးလေသည်အဲဒီတာများနဲ့ရှစ်ကျွမ်းဝင်၎င်းတို့ကိုတင်နာပေးအကြောင်းမူကားလူတက်တော်ဝါတို့သည်တည်င်းစာလှုပ်တယ်လို့ဖြစ်ကြလေသည်တိုင်းပြည်မှာထင်မြင်ချက်မရှိတည်င်းစာဖြူလင်ဖြူကြရသည်တည်င်းစာမဲလင်မဲကြရလေသည်ရောင်ဖဲလာသည်တည်င်းစာများကိုပဒနာမထားငါတစ်သိငါလှုပ်လင်ဖြစ်သည်ဟုမှတ်ကတည်င်းစာများကိုအန်တူမိသည်ဖြင့်၎င်း၏ကြီးကျယ်သောအလုပ်ကြီးမှာအစိတ်စိတ်အမောမောဖြစ်ဘူးလေသည်အစဲခံရပါစေကောင်းဆောင်လုပ်လို့သူသည်တည်င်းစာ၌၎င်း၏နာမည်မကြာပါအောင်တစ်ခုခုလုပ်ရမည်ရှီမွန်ချင်းကိုမခံရပါလင်အစဲခံရပါစေအစဲခံရခြင်းသည်အသက်ဖြစ်၏လုံလုံးကြီးတည်င်းစာ၌မပါလင်အသေးနှင့်တူလေသည်မိမိကိုယ်တိုင်နှင့်ပတ်သက်၍တည်င်းကိုလုပ်ရမည်အချို့သောအမတ်များသည်တည်င်းစာကိုအားကိုးပြု၍တက်ကြ၏ထို့နောက်တည်င်းစာဟုသောညံကိုမလိုပြီးမှတ်ထင်ကမထီမဲ့မြင်ပြုကြ၏တို့ဖြစ်၍ကြလေသည်တည်င်းစာသည်မြင့်အောင်လဲတင်နိုင်သည်တီအောင်လဲထောက်ခံနိုင်ကြအောင်လဲရှာနိုင်လေသည်ရှေ့ဆောင်လှုပ်လို့သူသည်နောက်ပါတို့ကိုရှာ၍နေဖို့မလိုပေအများဂယုမဆိုင်ပဲမနေနိုင်သောအရာတစ်ခုခုကိုလှုပ်တည်င်းစာဆရာများမိမိထံပြည့်၍လာရအောင်လှုပ်ဖို့သာလိုလေသည်လူသည်ထူသောပုဂ္ဂိုလ်ကိုရှင်ခိုးခြင်းဤပူဇော်ခြင်းဤမြှောက်ရှင်ဤထူကြသည်ဟုမိမိတို့မှတ်ထင်သောပုဂ္ဂိုလ်တရားအတွက်ဆင်းရဲဒုက္ခကိုခံရဖို့ဝင်မလေးကြပေအဟုတ်တကယ်စိတ်ကောင်းစေတနာကောင်းနှင့်တစ်ခုခုကိုထိထိရရလှုပ်လင်နောက်လိုက်တွေပြေးချောင်လို့မလွတ်ပေမရှိစကားလူတယောက်မှာဗန်တိုင်း၌ငွေတစ်တောင်းကျော်ခန့်အနန္တထာဤအခါတစ်ပါး၌၎င်းနှင့်ယင်းနီသောမိတ်ဆွေတယောက်မှာငွေ3-4,000ခန့်လိုနေသဖြင့်အခက်ခဲကြီးစွာကြုံလျာငွေတစ်တောင်းရှင်ဖြစ်သောမိတ်ဆွေသည်ရှေးရနုံလိုပေးရနုံလိုမှတ်ထင်ဆိုရင်လည်းရှိနေသည်မိမိမှာလည်းအခက်ခဲကြီးစွာတွေ့ရနေကြောင်းနတ်စာညစာမှအနိုင်နိုင်ရအောင်ကြက်တဲစွာစူးစမ်းနေရကြောင်းမကြာပြောလေ၏ထို့နောက်4-5လခန့်ကြာသောအခါ၎င်း၏ငွေများအနှံထားရာဗန်တိုက်ပြက်သဖြင့်ငွေ1,000ကျော်အကုန်ဆုံးပါပြီးပြောခဲ့ဘူးသည့်အတိုင်းတကယ်ဆင်းရဲဒုက္ခဖြစ်လျက်နနက်စာညစာမှမစားရသောအခြေအနေသို့ရောက်ခဲ့လေသည်၎င်းသည်မိမိတို့၏ငွေကိုထုတ်၍ရွှေရမှဆိုးသောကြောင့်မရှိကြောင်းကိုတဒံလှုပ်လျက်တရုတ်တူအောင်ပြောခြင်း၌မိမိကိုယ်တိုင်အဟုတ်ယုံကြည်မိသဖြင့်ဆင်းရဲဒုက္ခဖြစ်ဖို့အကြောင်းတွေကိုထိုယုံကြည်သောစိတ်ကဖန်တီး၍ပေးခြင်းဖြစ်လေသည်တို့ဖြစ်လေရာပေးရကမ်းရမှာဆိုသဖြင့်မရှိဟုသောစကားကိုအသုံးပြုခြင်းသည်အဟုတ်တကယ်မရှိသောအခြေအနေကိုဖြစ်စေတတ်လေသည်
မရှိခြင်းအကြောင်းကိုပြောလဲမပြောရတွေးလဲမတွေးရကိုယ်တိုင်မရှိခြင်းကိုလည်းမပြောရမတွေးရပြီရှိသောအနေရှိသောဟန်ရှိသောအတွင်ကိုဆောင်လျက်အနေထိုင်မှစ၍အရာရာမှရှိသူတရားဟုမိမိကိုယ်တိုင်၌စိတ်၌၎င်းအခြားလူတို့၏စိတ်၌၎င်းအထင်အမြင်ပေါ်ပေါက်အောင်ပြောဆိုနေထိုင်ရလေသည်လူ၏စိတ်သည်လျှက်စစ်တတ်နှင့်တူ၏ positive ခေါ်လက်ရာနှင့် negative ခေါ်လက်ဝဲဟု၍ရှိ၏အောင်မြင်မှာပဲဖြစ်မှာပဲရမှာပဲတွေ့မှာပဲရှမ်းတာမှာပဲဟုသောမျှော်လင့်ယုံကြည်ကိုးစားသောစိတ်သည်လက်ရာဖြစ်၍မဖြစ်ပါဘူးမတွေ့ပါဘူးမရပါဘူးနေရာမကျပါဘူးဟုသောစိတ်သည်လက်ဝဲစိတ်ဖြစ်လေသည်လောကကြီး၌ကြီးပွားသူတို့မှာအရာရာ၌မျှော်လင့်ယုံကြည်ခြင်းဟုခေါ်ဆိုအပ်သောလက်ရာစိတ်သည်လက်ဝဲစိတ်ထက်ပိုမို၍အားကြီးလေသည်အလုတ်တစ်ခုခုကိုလှုပ်တိုင်းအကြံတစ်ခုခုကိုကြံတိုင်းစိတ်ထားပုံကိုတတိထားပြီးလက်ရစိတ်အမြဲရှိအောင်လက်ဝဲစိတ်ဝင်ခွင့်မရအောင်တတိထားအပ်လေသည်နပိုလီယံအဲလီဆန်ဒါအလောင်းမင်းတရားဤပုဂ္ဂိုလ်များသည်အဘဲအတွက်ကြောင့်တကူကြီးကြသည်။၎င်းတို့၏တက်များသည်အခြားတက်များနှင့်မတူရှင်ဘရင်ကိုယ်တိုင်ရှိသောတက်များဖြစ်ကြသဖြင့်အခြားတက်များထက်ပိုမိုအားမြောက်ကြလေသည်တို့ဖြစ်လျာရှင်ဘရင်ကိုယ်တိုင်ရှိသောတက်ကိုစစ်သူကြီးများခုခံနိုင်ရန်ခက်ခဲလေသည်ရှင်ဘရင်ကိုယ်တိုင်ရှိသောတက်ကိုအိမ်ရှိမင်းသားများသာလျှင်ခုခံနိုင်သည်ဘရင်ကိုစစ်သားများသည်အထူးအားကိုးကြ၏ဘရင်မြောက်စားခြင်းခံရမည်ဟုသောအားကိုးတစ်ခုသည်လည်းလွန်စွာကြီးမားသောတတ္တိကိုဆောင်လေသည်အလုတ်အကိုင်း၌လည်းမျှော်လင့်ယုံကြည်သောစိတ်သည်ဘရင်နှင့်အတူ၏ထိုစိတ်သည်ခက်ခဲခြင်းတို့ကိုသိငယ်သောစိတ်ဖြစ်စေသည်ထိုစိတ်သည်အောင်မြင်ခြင်း၏အကြီးဆုံးသောအားအကြီးဆုံးသောအင်ဂျင်ဖြစ်လေသည်ထိုစိတ်သည်နှိုးကြားလှုပ်ရှားထကြွခြင်းနှင့်တွန်တွဲ၏နေ၏ထိုစိတ်ကြောင့်နိုးကြ၏နိုးကြခြင်းကြောင့်ထိုစိတ်တိုးတက်လေသည်စိတ်ပြတ်ဖွယ်ရာစကားကိုပြောခြင်းတွေးခြင်းသည်အောင်မြင်ခြင်း၏အားအချိန်ကိုဖြိုဖျက်သည်နှင့်တူ၏ဆွဲဆွဲမြဲမြဲမျှော်လင့်တောင်းတ၍နေသောအရာတစ်ခုသည်ပြည့်စုံခြင်းအဖြစ်သို့တနေ့တနက်ရောက်ရလေသည်အခန်းလေအထင်မြင်ပေါက်အောင်လုံနေမိမိတကူကြည့်သောစိတ်ကိုမိမိကိုယ်တိုင်လေ့ကျင့်လင်အထင်မြင်ပေါက်နိုင်၏psychometry ပညာကိုကြည်လောအဆွေအီစာကိုတေရှာစွာဖတ်ပါအလွန်အဖိုးတန်ဤလူတယောက်မှာအထိတ်အမှတ်တစ်မျိုးစီရှိတတ်လေသည်ထိုအထိတ်အမှတ်သည်တစုံတရာကိုလောက်ရာ၌ဖြစ်စေရစရာတစ်ခုရှိသွားရာ၌ဖြစ်စေဖြစ်မည်မဖြစ်မည်ရမည်မရမည်ကိုတင်ကြွ၍သိမြင်တတ်သောစိတ်ဖြစ်လေသည်ထိုစိတ်သည်လွင်မြန်စွာပေါ်လာ၍လှင်မြန်စွာပျောက်တတ်ဤတခါတရံလှင်မြန်စွာဆောင်ရွက်ဖို့ရန်အားကိုပေးတတ်လေသည်ထိုအထိတ်အမှတ်များကိုတတိနှင့်မှတ်သားလျင်အတိအမြင်ကိုအတော်အတန်ရရှိနိုင်လေသည်တချို့သောလူများမှာလူတစ်ယောက်ကိုတွေ့ဖို့ဖြစ်စေကိစ္စတစ်ခုခုနှင့်ဖြစ်စေတွားလာရန်ရှိသည့်အခါရုတ်တရက်အကြံပေါ်ပြီးရှက်ရှင်းထ၍တွားလျင်အောင်မြင်တကြ၏မတွားခြင်းတလို့လို့စိတ်မပါတပါတွားလာသည့်အခါမအောင်မြင်ဖြစ်တတ်လေသည်တို့ဖြစ်သောကြောင့်လာကလေးကစိတ်လေးလေးပဲဒါကြောင့်နေရာမကျတာပဲဟူသောစကားမျိုးကိုပြောတတ်ကြလေသည်စင်စစ်စိတ်လေးခြင်းမဟုတ်မတွားမလားလိုချင်စိတ်မပါခြင်းတစ်မျိုးဖြစ်တတ်လေသည်ထိုကဲ့သို့ဖြစ်သည့်အခါအဘယ်အတွက်မသွားလိုမလာလိုသည်ဟုအကြောင်းပြစရာလည်းမရှိတတ်ပေသို့ပါလျက်သွားလာကြံစီသည့်အခါအလွဲလွဲအချော်ချော်တွေဖြစ်တတ်လေသည်တတိပြုကအမှတ်တညာထားတတ်သူတို့မှာထိုနည်းဖြင့်တင်ကြိုသိမြင်နိုင်သောအမြင်ကိုရနိုင်လေသည်သို့တော်လည်းထူးဆန်းသောအချက်တစ်ခုမှာမိမိသိမြင်သည်ဟုမှတ်ထင်ထားသောအရာတစ်ခုခုကိုနှုတ်မှဖွင့်ပြောသည့်အခါမှားတတ်ခြင်းဖြစ်လေသည်အခါများစွာအလုတ်တစ်ခုခုနေရာကြမည်မကြမည်ကိုအလိုလိုတင်ကြိုသိလျက်နှုတ်မှမပြောဘဲနေလိုက်။နောက်မိမိထင်သည့်အတိုင်းဖြစ်၍လာတတ်၏။သို့ဖြစ်၍လာသည့်အခါငါထုတ်မပြောမိလိုက်ဘူး။ပြောလိုက်လျက်အမှန်သားပဲဟုတွေးတတ်လေသည်။အကယ်၍မိမိ၏အထင်အမြင်ကိုထုတ်ဖော်ပြောရှိကလည်းမှားတတ်လေသည်။စာရေးသူသည်ဤနည်းဖြင့်အခါခါတည်ဖူး၏။ဖွင့်၍မပြောလင်မှန်၍ပြောလင်မှားသည်သာများခဲ့လေသည်။အကြံစီတစ်ခုခုနှင့်ပတ်သက်၍သွားလာဖို့ရှိသည့်အခါမသွားခြင်းပဲအေး၍နေပြီးမှတစုံတစ်ယောက်ကတိုက်တွန်းသဖြင့်သွားသည့်အခါအမှားမှအယွင်းယွင်းဖြစ်သည်သာများခဲ့၏။တခါတရံအလိုလျောက်စိတ်လက်ပေါ့ပါလှင်မြန်စွာသွားသည့်အခါအောင်မြင်သည်သာများခဲ့လေသည်။ဤအထင်မြင်စိတ်သည်လူ၌ရှိသော subconscious mind ခေါ်အတွင်းစိတ်၏တတိဖြစ်လျာထိုအတွင်းစိတ်သည်နှိုးဆော်ချက်တို့ကိုတတိနှင့်မှတ်သားလေးရှိသောသူသည်မိမိ၌ဖြစ်ရောက်မည့်အရာတစ်ခုကိုတင်ကြွ၍တိတတ်သောအမြင်ဉာဏ်ကိုရနိုင်လေသည် premotation ခေါ်အတိဉာဏ်သည်ထိုစိတ်၏အတိပင်ဖြစ်၏ဘေးအန္တရာယ်တစ်ခုခုဖြစ်မည်ကို၎င်းတင်ကြွ၍တိမြင်သောတတ္တိသည်လူတိုင်းမှာရှိလျာဖြစ်ပျက်တွေ့ကြုံသမျှတို့၌
ထို့အသည့်သည်အဘယ်နည်းအဘယ်ပုံပေါ်ပေါက်လာခဲ့သည်များကိုပြန်လည်တွေးတောစစ်ဆေးဆင်ခြင်လေးရှိသောသူတို့နှင့်နေစဉ်သတ်မှတ်ထားသောအချိန်နာရီထား၍စိတ်ငြိမ်စွာတစုံတရာကုန်မျှမတွေးတော့ဘဲနေနိုင်သောအကျင့်ကိုရသူတို့မှာထို့အသည့်သည်တာလွန်၍ထင်ရှားစွာပေါ်ပေါက်နိုင်လေသည်ထို့အကြောင်းနှင့်ပတ်သက်၍ဆိုင်ကိုမက်ထရီနည်းတစ်ခုကိုဖော်ပြအပ်ပေသည်တကားထိုနည်းသည်ဆွဲမြဲစွာကျင့်သူတို့အားများစွာအကျိုးထူးဖြစ်ထွန်းသောနည်းဖြစ်လေသည်လူဤစိတ်သည်ထိရောက်သမျှမှာအမှတ်ကိုထင်စေ၏ထိုအမှတ်သည်ထိုလူပင်ဖြစ်လျာမျက်စိနှင့်မမြင်နိုင်တော့လေအမှန်ရှိလေသည်အခန်းတစ်ခု၌လူတယောက်နေလင်ထိုလူလုံးသမျှကြိုင်သမျှကြံ့သမျှတို့သည်ထိုနေရာ၌တဒံအမှတ်တွေထင်၍ကြံ့ရိပ်လျာကဘာကုံတော်လေမပြောက်မပြက်အမြင်ပေါက်ရောက်သူတို့ဒီလကောင်အကြောင်းတစ်ခုခုကြောင့်ရုတ်တရက်မြင်တတ်သောစိတ်၌အရှိနေသို့ရောက်သူတို့ဒီလကောင်ထိုတဒံများကိုမြင်တတ်ကြလေသည်ကျွန်ုပ်တို့၏တဒံများသည်ကျွန်ုပ်တို့နှင့်တည့်၍အလင်းရောင်ရှိသောနေရာတိုင်း၌မှရှိ၏ထိုတဒံများကိုမမြင်ကြရပေမြင်နိုင်သောကိရိယာဖြင့်ကြည်လင်ကမြင်ရလေသည်ဥပမာအသင်စာဖတ်သူသည်အိမ်ရှိဥရဏ၌ရှိနေအံအသင်၏တဒံသည်လမ်းမမှလည်းရှိ၏အထက်မှလည်းရှိ၏အလင်းရောင်အားဖြင့်သင်နှင့်တက်တက်ရှိနေသောနေရာဟုသမျှမှအသင်ရှိနေ၏လမ်းမ၌ကအသင်ကိုမြင်ကြရပေမြင်အောင်လုပ်ဖို့ရန်ကရိယာသာလို၏ထိုကရိယာကအရှာမဟုတ်မှန်မင်ဖြစ်လေသည်အသင်ဤတံထိုနေရာကိုမရောက်လင်အဘယ်နည်းဖြင့်ထိုနေရာမှာထားသောမှန်နေ၌ပေါ်နေရပါသနည်းနေ့စဉ်မြင်ရသည့်အတွက်ရိုး၍နေသောကြောင့်မစင်စားဘဲနေကြ၏စင်စားလင်လွန်စွာအံ့ဖွယ်ကောင်းလေသည်ထိုတံမှာမပြောက်မပြက်အလဲအောင်တဲ့သို့လင်းမြန်စွာတွား၍နေ၏တကိုးကြည့်၍အာကောင်းသောမှန်နှင့်ပင်လင်စကြဝဠာတစ်ဖက်မှာအသင်ဤတံကိုမိနိုင်အတင်သေးတော်လေထွက်ပြီးတော့တရံတို့မှာမပြောက်မပြက်သွားလျက်သာရှိလေရအသွားအမြန်အာကြီးသောကြောင့်ပထမမှန်နှင့်ဖမ်းယူသောနေရာ၌အတင်ဤတရံကိုမရတော့ပေအကြောင်းမူကားတေပြောက်ပြီးဖြစ်သောကြောင့်ထိုနေရာသို့အတင်ဤအသည့်ဖြစ်သောတရံသည်ထပ်မှန်၍မရောက်ရောက်ပြီးသောတရံတို့မှာတစ်စက္ကန့်လျှင်အတင်ဤတရံ၌မရောက်သေးသောစကြဝဠာတစ်ခုခုမှာစောင့်၍ဖမ်းလင်ရနိုင်၏သို့တော်လည်းတစ်စက္ကန့်လျှင်မိုင်ပေါင်းထောင်သောမကပြေးသောတရံမှာတရံပေါင်းမရေတွက်နိုင်အောင်ထက်ခါထက်ခါအဆက်မပြတ်တိုး၍နေမှသာမြင်နိုင်ဖို့ရှိလေသည်ဆိုက်ကိုမက်ထရီပညာမှာစိတ်ကိုငြိမ်သက်စွာတစုံတရာကိုမျှမတွေးမထင်ပဲလေဟာပြင်ကဲ့သို့ထားခြင်းနှင့်တရံများပေါ်လာအောင်ကျင့်ကြံအတက်ဖြစ်လေသည်လေ့ကျင့်ခြင်းကြည်လင်သောဖန်ကွက်ထဲ၌ကြည်လင်သောရေကိုထည့်၍အလင်းရောင်ညီမြသောနေရာ၌ထားထိုဖန်ကွက်ထဲသို့တစ်ဖက်အလင်းတစ်ဖက်အမောင်အလင်းရောင်အစအနတွင်အပြည့်အသက်မရှိစေရတသားတည်းကြည်လင်စွာမှန်ကဲ့သို့ရှိစေရမည်နနက်တိုင်းအချိန်မှန်စွာရှမ်းသာစွာထိုင်လျက်ထိုဖန်ကွက်ကို9မိနစ်အစသဖြင့်ကြည်စုံညံခြင်းမရှိစေရစိတ်ကလည်းလွင့်ပါခြင်းမဖြစ်စေရမြင်လိုသောအရာများကိုလည်းစိတ်ကူး၍မကြည့်ရတခုခုပေါ်လာလိမ့်မည်ဟုမျှော်လင့်လျက်ကြည့်ခုနှစ်ရက်တလကြည့်လင်တောတောင်မိုးတိမ်တံတများပေါ်၍လာ၏ထိုအခါတိလိုသောအရာကိုမေဥပမာမန္တလေးမှာရှိသောမောင်ဖြူဘယ်နှင့်နေသလဲဟုအောင်းမေမောင်ဖြူဖြစ်ပျက်၍နေပုံပေါ်လာလေသည်ဤနည်းကိုဓာတ်ဖန်လုံးကြည့်နည်းဟုအဖိုးမြောက်များစွာနှင့်ရောင်းကြလေသည်မဖြစ်နိုင်သောနီလမဟုတ်ပေအခြားနည်းမှာတစုံတရာ၏အကြောင်းကိုတိလိုလင်ထိုလူဤသဖြင့်အဝိအမြဲတုံးသောပစ္စည်းတစ်ခုခုကိုနှစ်ဖူး၌ကပ်ခါစိတ်ကိုဟာလာဟင်းလင်းပြု၍ထားခြင်းဖြင့်ထိုလူဤအဖြစ်အပျက်ကိုသိမြင်နည်းဖြစ်လေသည်ဤကလူတို့လုံးသမျှကြံသမျှလောကတတ်၌မပြောက်မပြက်အကောင်အထည်ကဲ့သို့ကြံရှိခြင်းဤတသက်များသာဖြစ်ကြလေရာငြိမ်သက်တော်သူဤစိတ်၌ထိုတဏ္ဍတို့သည်လာရောက်ပေါ်ပေါက်တတ်လေသည်လောက၌ကောင်းသောအလုပ်ကောင်းသောအကျံအောင်မြင်ခြင်းဤနီလန်းစသည်တို့သည်တဏ္ဍွေဖြစ်လျက်နေရာငြိမ့်တတ်သောသူ၏စိတ်၌ထိုတဏ္ဍများပေါ်ပေါက်တတ်၏၎င်းပေါ်ပေါက်သောတဏ္ဍများကိုအတုံးရှခြင်းဖြင့်အောင်မြင်နိုင်လေသည်အခက်ခဲတစ်ခုခုနှင့်တွေ့ကြုံရ၌အဘယ်ပုံနိုင်ရပါမည်နည်းနိုင်ဖို့နီလံဧကံပေါ်ပေါက်ရမည်ယုံကြည်မျှော်လင့်ချက်စိတ်ငြိမ်သောနေရာမှာစိတ်ဤတကားကိုဖွင့်လျက်တစုံတရာဟူမျှမတွေ့ဘဲထိုအခက်ခဲကိုအောင်မြင်နိုင်ဖို့နီလံပေါ်လာမည်ကိုသာစူးစိုက်စွာဆွဲ၍ထားချေကထိုအခက်ခဲမျိုးကိုဖြိုခဲ့ဘူးသောသူတို့၏မပြောက်မပြက်သောနီလမ်းများသည်တဒံအဖြစ်နှင့်ပေါ်လာတတ်လေသည်တယံတခါအိမ်မက်၌ပေါ်လာတတ်လေသည်စူးစိုက်စွာကြံစီသောစိတ်သည်အတွင်းစိတ်သို့ပေါက်ရောက်၏အတွင်းစိတ်သည်အဘယ်မျှလောက်တကိုးကြီးသည်ကိုကျွန်ုပ်၏ဒုက္ခရှမ်းသာစိတ်ပညာကျမ်း၌တွေ့နိုင်၏
ထိုတကိုးကြီးသောစိတ်သည်အမြင်ဉာဏ်ကိုဖြစ်စေသည့်တရားများကိုဆောင်ယူ၍ပြမြဲဖြစ်လေသည်လူချင်းတောင်းတသောအရာတစ်ခုကိုလည်းစူးစိုက်စွာထင်မြင်တွေးကြံလျက်ရမည်ဟုအမြဲယုံကြည်လင်ရမည်သာသည်စိတ်ညစ်ရှင်ရှုပ်ပွေခြင်းသည်အထင်မြင်စိတ်ကိုအနောက်အရှက်ဖြစ်စေ၏တို့ဖြစ်လျာကောင်းကျိုးမင်္ဂလာတို့ကိုဆွဲဆောင်၍မရတူသောအကျိုးမင်္ဂလာတို့ကိုသာဆွဲဆောင်မြဲဖြစ်လေသည်အစိုးကာကွယ်နေမကောင်းသောမင်္ဂလာတို့သည်တခါလာလင်စုဝေး၍ဆက်ခါဆက်ခါလာတတ်သည်မှာအခြားကြောင့်မဟုတ်တခါဒုက္ခအတွေ့မှာစိတ်သည်အာနေဆုပ်ယုပ်မှောင်ကျသွားလေသည်ထိုကဲ့သို့ဖြစ်ရှင်သည်အလားတူမကောင်းကျိုးတို့ကိုပင်ခေါ်သည်နှင့်တူလျာထက်ခါထက်ခါဒုက္ခတွေ့ရလေသည်အကယ်၍စိတ်အားမဆုပ်မနစ်မှောင်မကျပဲရေကမောကတစုံတရာမျှမဖြစ်သလိုနေရှိကမကောင်းကျိုးတို့၏အားအရှိန်ပြက်ပြီးဆက်လက်၍မလာပဲအေးချမ်းရမည်ဖြစ်လေသည်တို့ဖြစ်လေရောအဘယ်မျှပင်မတာမရသောအရေးတွေဖြစ်ပေါ်စေကမူစိတ်မပြတ်ပဲကြည်လင်ရှင်ပြစွာထားလျက်နေထိုင်သောနေရာကိုလည်းတာယာတန့်ရှင်စိတ်လက်ကြည်လင်ခြင်းဖြစ်အောင်ထားရမည်အပြင်အပချုပ်ပွေခြင်းသည်အတွင်းစိတ်ကိုကူးဆက်ကရှုပ်ရှုပ်ပွေပွေတို့ကိုဖြစ်ပွားစေတတ်လေသည်အနေအထိုင်တက်ရက်တာနာအဝိအစားခန့်ညားခြင်းသည်အဆောင်လက်ဖွဲ့တဲ့အစွမ်းကောင်းလေသည်လှဖို့ကိုဂယုမဆိုင်အပ်ခန့်ညားဖို့ကြက်တရေကုံတိုးဖို့ကိုဂယုဆိုင်ရမည်ဤကမင်္ဂလာရှိသောအထင်အမြင်အတွင်တရံဖြစ်လေရာမင်္ဂလာကိုဆောင်ကြလေသည်မကောင်းသောအရာများကိုမိမိနှင့်ပတ်သက်၍၎င်းအခြားသူများနှင့်ပတ်သက်၍၎င်းအဘယ်အခါမှမထင်မမြင်ကောင်းပေထင်မြင်မိလျှင်မိမိမှာထင်မြင်သလိုအကျိုးပေးတတ်လေသည်မည်သူဖြင့်ငါ့ကိုမကောင်းကြံနေသည်ငါ့ကိုမျက်မှောက်ချိုးနေသည်ငါ့ကိုပျက်စီးအောင်ကြံနေသည်အိမ်နီးချင်းပါများငါ့အပေါ်ဘယ်လိုသဘောထားသည်ဟုသောအကြောင်းများကိုထင်မြင်၍မနေအပ်ထိုအထင်အမြင်သည်တကယ်မရှိမခင်မုံထားရန်လိုခြင်းအဖြစ်သို့ရောက်စေတတ်လေသည်အခန်းကအပေါင်းအသင်ရွေးနီအဆွေအဘယ်သူနှင့်ပေါင်းသင်းရမည်နီအဆွေတို့၏တိုးတက်ထူးချွန်ရေးသည်ကအပေါင်းအသင်ရွေးချယ်ခြင်း၌လည်းအရေးကြီး၏ကောင်းသောအချက်ကလေးများကိုတွေ့အောင်ရှာလူမှန်သမျှ၌ကောင်းသောအချက်ကလေးတွေတစ်မျိုးစီရှိထိုအချက်ကလေးတွေကိုတွေ့အောင်ရှာအကဲခတ်ရမည်ထိုကဲ့သို့အကောင်းကိုရှာတွေ့သောသူမှာအလိုလိုရှိခင်ပွဲရာအသွင်တစ်မျိုးပေါ်ပေါက်လျက်အဘယ်နေရာ၌မဆိုလွယ်ကူရှုံးမောစွာဝင်ထွက်နိုင်လေသည်များစွာသောသူတို့၏စိတ်မှာထိုကဲ့သို့မဟုတ်မကောင်းကိုရှာ၍ကြည်တတ်သဖြင့်မနစ်လိုဖွယ်ရာအသွင်ကိုဆောင်ကြရလေသည်အချို့သောသူများမှာမိမိတို့ကိုယ်တိုင်အတောက်အစာအပျော့အပါးမရှိလူကောင်းသူကောင်းဟုအများအတိမတ်ပြုကြရလျောင်းတတိနှင့်နေကြ၏သို့တော်လေ၎င်းတို့အနက်အရှုမှာမနစ်တက်လို့မချင်းညိုဖွဲရအတွင်သည်အလိုလိုပေါ်၍နေတတ်လေသည်ထိုကဲ့သို့ဖြစ်ရှင်းမှာအရှားကြောင့်မဟုတ်တစုံတစ်ယောက်နှင့်တွေ့သည့်အခါ၌၎င်းလူများတို့ပေါ်၌၎င်းလူကောင်းတွေမဟုတ်ဘူးလူယုံမာတွေအလကားကောင်တွေငါလိုကောင်းတဲ့လူတွေမဟုတ်ဟုသောစိတ်ဤအရှိန်သည်၎င်းတို့၏မျက်နှာမှာပေါ်နေလေသည်မနစ်လိုဖွယ်သောအမှုအရာအရှုမှာမိမိတို့၏ဂုံကလေးတစ်ခုရှိသဖြင့်တွေ့သည်မသောလူဟုသမျှ၌မိမိ၏ဂုံကလေးနှင့်သာတိုင်းတာကငါဟာမျိုးသူတို့မှမရှိအလကားတတဝါတွေပဲဟုသောစိတ်မျိုးရှိတတ်လေသည်တို့ဖြစ်၍မနစ်လိုဖွယ်ရာဖြစ်ကြလေသည်အရှုမှသူတစ်ပါး၌ရှိသောရှီမွန်တိုက်သည့်ဂုံဟုသမျှကိုရှုပ်ရှားတတ်ကြလေသည်အရှုမှမိမိတို့၏ဂုံထင်ပေါ်အောင်ပြလိုသောစိတ်အားကြီးသဖြင့်တင်းနှုတ်တိမ်ပြင်းကြ၏အရှုသဘောကောင်းသည်ဟုသောအထင်ကိုလွန်စွာလိုလားလျက်လိုက်လျောအားကြီးသောကြောင့်အဖို့မတန်ဖြစ်ကြလေသည်အရှုမှာမနာလိုဝင်တို့အိတ်တရားများအာကြီးသဖြင့်၎င်းပလွားခြင်းဖြင့်၎င်းမုံထားခြင်းကိုခံကြရ၏အရှုမှာလူထဲ၌ထင်ပေါ်လိုခြင်းအစွမ်းတတ္တိပြလိုခြင်းကြောင့်အင်ဒရီမဲကြကုန်၏အရှုမှာမြောက်ပင့်ခြင်းတစ်ဖက်သားသဘောကျအောင်လှုပ်လိုခြင်းကြောင့်တိမ်ပြင်းကြ၏အရှုကအရေးအရာရောက်လိုသောစိတ်ဆန္ဒကြီးခြင်းကြောင့်ရှုပ်ရှားခြင်းခံရလေသည်လူရှိအောင်ခင်အောင်ဟု၍တမင်ဘာကူမြမလုပ်ကောင်းလူမုန်းစေတတ်သောအရာတို့ကိုသာရှောင်ကျဉ်ရန်လိုအပ်၏သူတစ်ပါး၏အကျိုးစီးပွားဂုံတရင်ကိုထိပါအောင်ကြံကြခြင်းသည်လူမုန်းအောင်လှုပ်ရှင်းဖြစ်လေသည်လူရှိအောင်လှုပ်ရှင်းသည်ကချိန်သားမကျအမမအယွင်းယွင်းဖြစ်တတ်လျာလူငယ်များအားလူကြီးမိဘတို့ကလူရှိအောင်လှုပ်ဟုသောစကားကိုပြောကြသည့်အခါဤအချက်ကိုတဲတဲကွဲကွဲဖော်ပြကြရမည်သို့မဟုတ်လင်ဝါသမားလေးများဖြစ်တတ်ကြလေသည်လူကိုကြောက်ရှင်လူလူချင်းမကြောက်ရအချို့သောသူများသည်အကြောက်မဲ့လူကိုကြောက်ကြ၏စင်စစ်မှာကြောက်ရှင်းဟူ၍လည်းတေချာစွာမခေါ်နိုင်
၎င်းတို့သည်အခများစွာလူကိုတတ်ဝင်၏စွန့်စားဝင်၏စစ်သူရဲကောင်းများကပင်ဖြစ်နိုင်လေသည်၎င်းတို့၏အကြောင်းမှာငါကိုဘာထင်မလဲဘလို့သဘောရမလဲငါကိုအဖက်မှလုပ်ပါမလားငါပြောလိုက်ဆိုလိုက်ရင်ကြိုက်မှကြိုက်ပါမလားဟုသောအကြောက်မျိုးဖြစ်၏၎င်းတို့မှာလွန်စွာမာမနကြီးသည့်ဖြင့်အနှဲငယ်မြရှုတ်ရှပြောဆိုခြင်းခံရမှာကိုကြောက်ကြလေသည်ထိုလူတို့သည်အသင်များအစည်းအဝေးများမှာများစွာပါဝင်ဆောင်ရွက်ခြင်းကိုထိုအကြောက်တရားကိုနိုင်နိုင်လေသည်ထိုအခါလူများတို့၌စိတ်ကောင်းစိတ်မြတ်ရှိသူတွေများကြောင့်သိရသဖြင့်အားတက်၍လာလိမ့်မည်ခန့်ညားစွာနေရမည်အချို့မှာမိမိကိုယ်ကိုသူတစ်ပါးလေးစားအောင်ခန့်ညားစွာမနေကြပေထိုခန့်ညားအောင်မနေခြင်းသည်မိမိတို့ကိုယ်တိုင်နှင့်ပတ်သက်၍မိမိစိတ်ထဲမှအထင်အမြင်သေးပြီးဖြစ်သောကြောင့်အပေါင်းအသင်းထဲမှရဲရဲမရောဝင်ပဲနေကြလေသည်၎င်းလူမျိုးမှာမိမိတို့၏အနေအထိုင်ကိုပြုပြင်လျက်ခန့်ညားစွာနေကြရမည်အာနာလွန်ခြင်းသည်ကြောက်ရှင်းနှင့်တွန်တွဲလျက်ရှိ၏အချို့မှာအာနာတခြင်းလုံးလုံးမရှိကြပေအာနာစိတ်ကိုနေနိုင်သည်များအနေစီရမည်အချို့မှာငယ်စဉ်ကအိမ်၌တော်၎င်းကျောင်း၌တော်၎င်းအရက်တစ်ခုခု၌တော်၎င်းအောက်ကျနောက်ကျနေခဲ့ရခြင်းကြောင့်အောက်တန်းကျသောစိတ်ဤယောဂအဆွဲဖြစ်တတ်လေရာငငယ်ကမိမိအောက်ကျခဲ့ရခြင်းအကြောင်းများကိုအကုန်အစင်ပြန်၍တတိယအောင်စစ်ဆေးပြီးဓာကြောင့်ကိုဟုသိရမည်ထိုအသည့်ကိုရသည်နှင့်တပြိုင်ရအကြောက်အလိုလိုပြောက်လိမ့်မည်လူတို့သည်အသင့်ကိုအမြဲဂရုစိုက်နေကြသည်မဟုတ်လူဟုသူများမှာကိစ္စတွေများစွာရှိကြသည်တို့ဖြစ်လေရာငါကိုဘယ်လိုထင်ကြမည်ဘယ်လိုအောင်းမေ့ကြမည်ဟုသောအကြောင်းကိုတွေး၍ကြောက်เสียမှရှိပေ။ရှင်မွန်းခွန်ရဲ့ကဲ့ရဲ့ခွန်ရဲ့ဟုသောစကားသည်လူသည်လူကိုအမြဲဂရုစိုက်ကြောင်းပြသောစကားပင်ဖြစ်သည်။ဤစကားကိုအရှိပြု၍မိမိသည်တစုံတရာတွင်မတော်တဆမှားအံ့မှားသောအမှားကိုမြဲမြံပြင်ပြီးအမှန်ကိုလုပ်ဖို့ရာမနှောင့်နှေးเสียရာအမှန်လန်းကိုရောက်သည်နှင့်တပြိုင်နက်မိမိ၏အဖြစ်ဒီဘဝကိုပျော်စရာကောင်းသည်ဟုထင်မှတ်လာမည်မလွဲသည်။လူကြီးများနှင့်ဆက်သွယ်ခြင်းတေးငယ်သောအခွင့်အရေးကိုရအောင်ယူ။ကြောင်းမှထွက်ကားစားလူငယ်တယောက်သည်ထင်ရှားကြော်ကြားသောပုဂ္ဂိုလ်ကြီးတယောက်နှင့်တင့်မြတ်လိုသည်။၎င်း၏အကူအညီကိုရခြင်း၏အဘယ်ပုံလုံးမြင်နည်း။လူကြီးများ၏စိတ်၌ထူးဆန်းသောအချက်တစ်ချက်ရှိ၏။ထိုအချက်သည်အရှာမဟုတ်။မိမိတို့အပေါ်၌ကျေးဇူးပြုရသူတစုံတယောက်ကိုပိုမို၍ကြည့်ရှုဆောင်မလိုသောစိတ်ရှိခြင်းဖြစ်လေသည်။အချို့သောငယ်ရွယ်သူများသည်လူကြီးထံမျက်နှာရအောင်ထိုလူကြီးများအတွက်အမျိုးမျိုးလှုပ်ကင်ဆောင်ရွက်ပေးကြ၏ထိုနည်းဖြင့်အထက်လူကြီးခင်မင်ခြင်းကိုရကြလေသည်ထိုနည်းထက်လွယ်ကူခန့်ညာတာလွန်မြင့်မာ၍ထိတိယယောက်အကျိုးများသောနည်းမှာအကျဉ်လူကြီးတယောက်၏ကြည့်ရှုမှိုင်းမခြင်းကိုအလိုရှိအံ့ရှေးဦးပထမထိုလူကြီးထံမှအခွင့်အရေးအသေးငယ်ကလေးတစ်ခုခုကိုဖြစ်စေအကူအညီတစ်ခုခုကိုဖြစ်စေရအောင်လုပ်ရမည်အကြောင်းမူကားလူဤစိတ်သည်တခါကူညီမိကဆက်လက်၍ကူညီတတ်သောသဘောရှိလေသည်တခါကူညီဘူးသောလူကြီးဤစိတ်၌မကင်းရမကင်းကြောင်းဖြစ်သောဆက်သွယ်ခြင်းတစ်မျိုးကဲ့သို့၎င်းတူသားအပေါ်၌လူကြီးမိဘဦးကြီးဦးလေးဆရာသမားတို့ထားအပ်သောစိတ်မျိုး၏အငွေ့အသက်ပေါ်ပေါက်တတ်လေသည်အချက်ကိုသိရမည်ထင်ရှားကြော်ကြားသောပုဂ္ဂိုလ်တစ်ယောက်ကပြောပြဖို့တည်မှာတူတူငန်ငါလွယ်ကူစွာအပားသို့မကက်ရဂုံတရေရှိလူကြီးတစ်ယောက်ထံမှအကူအညီကိုလိုချင်သဖြင့်အမျိုးမျိုးကြံရမရရှိခဲ့ကြောင်းထိုအခါမှာမိမိမှာမထင်မရှားသောကြောင်းသားများဖြစ်ကြောင်းတနေ့တနိုင်အက်စကိုနိုမီပညာနှင့်ပတ်သက်၍ခက်စစ်တစ်ခုကိုသိလိုသဖြင့်မြည်သူထံစီးကဲ့ရမည်ကိုစုံစမ်းသောအခါအဆိုပါပုဂ္ဂိုလ်ကြီးသည်ထိုပညာကိုလိုက်စားသူဖြစ်သည်ဟုကြားသိရကြောင်းသို့ကြားသိရသဖြင့်မိမိ၏အခက်အခဲအကြောင်းကိုစာရေးပြောကြားပြီးအဘယ်စာအုပ်များကိုဖတ်ရမည်ဟုကျေးဇူးပြု၍လမ်းညွှန်ပေးပါမည်အကြောင်းထိုစာ၌တောင်းပန်လိုက်ရာ၎င်းပုဂ္ဂိုလ်ကြီးသည်ခဲရခဲစီအကြောင်းကိုကိုယ်တိုင်လက်ရေးနှင့်ရှင်းလင်းပြယုံမကမိမိမှာစာအုပ်ကောင်းတစ်ခုရှိကြောင်းထိုစာအုပ်ကိုရိုးရိုးတေးတေးဖတ်လို့လင်းငှားနိုင်ကြောင်းစာပြန်၍လာ၏ထိုအခါ၎င်းစာအုပ်ကိုအလွန်တရာဖတ်လို့ကြောင်းသို့တော်လေမိမိထံသို့ပို့ရခြင်းဒုက္ခအဖို့မရှိရအောင်ထိုစာအုပ်ကိုကိုယ်တိုင်လာယူဖို့ရန်ခွင့်ပြုပါကလွန်စွာကျေးဇူးတင်မိဖြစ်ကြောင်းစာပြန်လိုက်လေ၏ထိုအခါအခွင့်ပြုသောစာကိုရရှိပြန်သဖြင့်ကိုယ်တိုင်တွားရောက်ရမှအကြောင်းအပေါင်းသိမည်၎င်းနှင့်တူကြီးဆရာတပည့်လိုဖြစ်ပြီးအရာရာ၌အကူအညီကိုလွယ်ကူစွာရခဲ့လေသည်သို့တော်လေလူကြီးနှင့်ဆက်ဆံရာ၌အလိုကိုတိဖို့အခွင့်သာတိုင်းလိုက်လျောခြင်းမပြုဖို့တတိရှိရလေသည်လူကြီးများသည်မိမိတို့ခင်မင်၍လာလင်အပြစ်ပင်ရှိစေကမူလက်လျူရှုတက်လျာအရှုကလူကြီးများမသိမမြင်၎င်းတို့ကိုညာလင်ရသည်ဟုမှတ်ထင်ကြလေသည်တို့မှတ်ထင်၍မတော်သောအမှုကိုပြုမိကအရှိသည့်အမုန်းဖြစ်တတ်လေသည်ဤကအဆက်ကိုတည်ခြင်းဖြစ်လေရာလောက၌ပညာတတ်တိုင်းမကြီးကွာဝ
ရိယရှိတိုင်းလည်းမကြီးပွားယောသားတိုင်းလည်းမရှမ်းသာအဆက်ကိုတည်တတ်မှကြီးပွားရှမ်းသာနိုင်လေသည်ယခုခေတ်သည်ခလုတ်နှိပ်သောလျှက်စစ်ခေတ်ဖြစ်၏နွားနှင့်ကျွဲနှင့်မြင်းနှင့်ယုံသောခေတ်မဟုတ်ပေတို့ဖြစ်လျာစိတ်အကြောင်းကိုတည်တတ်ဖြင့်ခလုတ်ကိုနေရာတကျနှိပ်တတ်ဖို့အရေးကြီးလေသည်ထို့သို့နှိပ်တတ်အောင်အကြအမြင်ဘဟုသုဒ္ဓများရ၏စုဆောင်ရ၏ရှာဖွေရ၏စုံစမ်းရ၏တို့မှမှန်သောခလုတ်မှန်သောခလုတ်ဟု၍ရွေးချယ်နိုင်မည်ဖြစ်သည်မှန်သောခလုတ်တစ်ခုသည်တသက်ပံအတုံးဝင်၏မဖြစ်မနေစိတ်ကိုထားဆရာဖြစ်တန်းအောင်ပါလျက်ចောင်းသားကိုမထိမ့်တတ်သောဆရာ၏သင်္ချာတက်လျက်စည်ရင်းကိုနားမလဲ MD ဘွဲရလျက်ယောဂတက်တာအောင်မကုတတ်ရောင်းဝယ်ရေးဆံမေးဘွဲအောင်လျက်တကြက်တံဘူးကိုရောင်းရအောင်ကြောညာမရေးတတ်သူတွေများစွာရှိတတ်လေသည်တို့ဖြစ်လျာအကျံအစီအလောက်ကင်ဟုသည်များ၌ခလုတ်နှိပ်ရှင်အတက်ကိုနားလည်အောင်ညံထုတ်တတ်သောအလေးကိုရအောင်လေ့ကျင့်ရလေသည်အများအားဖြင့်အခက်ခဲတွေ့လျင်ခလုတ်ကိုရှာကြံရန်တတိမရကြပေတတိရ၍ရှာကြံလေးရှိရေကတွေ့ဖို့ရန်များစွာမခက်လာပေယခုအတက်ပညာတစ်ခုခုကိုတက်လို့လင်ရှေးခါကလိုအဘေအရက်မှာဆရာကောင်းရှိသည်ဟုသတင်းကိုနားထောင်ကတက်ကတူကိုမိခိုးဖို့ခင်မဟုတ်ရှေအင်ဂျင်နီယာဖြစ်လို့သူသည်မိမိဝါဒနာနှင့်နီးကပ်ရှေကငါအင်ဂျင်နီယာဟုသောစိတ်ကိုထားအင်ဂျင်ကိုဖြစ်အောင်လို့အင်ဂျင်နီယာဖြစ်ရလေသည်အင်္ဂလိပ်စာတက်လင်လော့ဂီတွင်အဘယ်ပညာမဆိုစာအုပ်ကိုကြည့်၍လှုပ်ရှင်းဖြင့်တက်နိုင်လေရာအမှန်စိတ်ထက်တန်လင်အမှန်ဖြစ်နိုင်လေသည်ပကြီးရေးကျင်လင်အဘယ်ဆရာကိုမှတွားဖို့ရမလိုလက်နက်ကရိယာများဝယ်ပြီးရေးဖို့သာလိုလေသည်ဆရာမပြနီးမကျဟုသောစကားသည်ယခုကာလနှင့်မဆိုင်ပေဆွေမြေသောဆွေအမေရိကတိုင်း၌လူတစ်ယောက်သည်ပကြီးလွန်စွာဝါသနာပါ၏အဘေဆရာထံမှနီးမခံစာအုပ်များကားများနှင့်တောတောင်ရာသီဥတုတို့ကိုဆရာတင်၍ရေးဆေးများကိုအသုံးပြု၍ရေးချေရာမျက်စိကွယ်၍သွားလေသည်ကုသသဖြင့်မျက်စိပြန်လင်းတော်လေမသေးမကွယ်ရေးရေးမြမြင်ရ၏တို့ရေးရေးမြမြင်သောအမြင်ကိုအသုံးပြုကလောကထက်တောတောင်မိမိအမြင်အတိုင်းမှုံမှုမွားမွားရေးချေရာတွင်ရာသီဥတု၏အငွေ့အသက်နနက်နေ့လေညနေအချိန်များပါ၎င်း၏ကားများမှပါဝင်သဖြင့်များစွာကြော်ကြလျက်၎င်း၏ကားများကိုအဖိုးကြီးစွာပေး၍ဝယ်ကြရလေသည်မိသည့်အတက်မဆိုးတင်ပြီးမှတက်မည်ဟုသဘောမထားရငါတက်သည်လုံမည်ဟုသောစိတ်နှင့်လုံရမည်အသင်နှင့်အတက်မချအပ်ယခုအချိန်ကိုအသုံးချတတ်ရမည်ဤဘဝတော်တော်ကလေးမှာအနာဂတ်တွေကိုတွေးမြော်၍နေဖို့မလိုယခုကိုယ်သာဂရုစိုက်၍ယခုဟုသောအချိန်ကလေးကိုနေရာတကျအသုံးချရမည်ယခုလုံယခုကိုင်းယခုခံစားအနာဂတ်ဆိုတာရောက်ရှင်မှလည်းရောက်မည်များစွာသောသူတို့မှာလေထဲတွင်တိုက်အိမ်ဆောက်လျက်ထိုတိုက်အိမ်ကြီးပြီးမှပျော်ပျော်ပါးပါးအဘဲပုံနေမည်ဟုစိတ်ကူးကြသဖြင့်ယခုလက်တလုံးမှာပျော်ပျော်ပါးပါးနေဖို့အခါမဟုတ်တကဲ့သို့သဘောထားကြလေသည်သို့တော်လည်းနေစရာထိုင်စရာဝတ်စရာစားစရာပြည့်စုံလျက်အရေးရှိကအသုံးဝင်ဖို့ငွေဘိုးကလေးအနှဲငယ်ရှိမှသာပျော်နိုင်လေသည်သို့မဟုတ်အဘဲနီးနှင်းမြမပျော်နိုင်ပေသို့ဖြစ်လျာအလုတ်ကိုစာလုတ်ကလေးကစာတိုက်မှာဆုတက်သောအကျင့်ကိုမြည်သူမဆူလေ့ကျင့်အပ်ပေသည်အဘယ်မြပင်ကြက်တဲစေကမူတနေ့လင်တဘဲတမူဆုမိဖို့မခက်ပေဆုခြင်းအတွက်အကြောင်းလောလောဆောပြဖို့မရှိမိုက်မဲခြင်းသည်လုံလောက်သောအကြောင်းပြချက်ဖြစ်လေသည်အခန်းလျှောက်စကားပြောကောင်းသူအပြောကောင်းသူကိုလူအများသဘောကျတတ်၏အသင်၏တိုးတက်ရေးကိုအထောက်ကူပြုသည့်များစွာကုန်သောအကြောင်းများအနက်အရေးကြီးဆုံးအကြောင်းတစ်ခုကအပြောပင်သည်စကားကိုညီးငွေ့အောင်မပြောရလူတို့ဤစိတ်၌မိမိတို့ဤအရေးသည်အခြားသူများ၏အရေးထက်ပိုမို၍ကြီးသည်ဟုမှတ်ထင်တတ်ကြလေသည်တို့ဖြစ်ခြင်းကြောင့်စကားပြောရ၌မိမိတို့ကိုယ်တိုင်နှင့်မိမိတို့ဤသားသမီးနီးစပ်ယဉ်နီးသူတို့ဤအကြောင်းများကိုသာများစွာပြောတတ်ကြလေသည်တို့ပြောသောစကားများသည်နားထောင်၍မညီးအောင်ကောင်းလင်ကမဟုတ်တာတွေကိုပင်လှုပ်ကြံ၍ပြောစေကမူနားထောင်ရသူတို့မှကျေနပ်ရှင်းဖြစ်နိုင်လေသည်တို့မဟုတ်မူ၍မိမိတို့၏ဂုံများကိုသာပြောခြင်းဖြစ်ရှိကညီးငွေ့ပွဲဖြစ်တတ်လေသည်စကားပြောရာနားထောင်သူသည်ပြောသူထက်ပိုမို၍ထင်ပေါ်တတ်၏အတိအလိမ္မာညာနှင့်ပြည့်စုံစွာနားထောင်တတ်သူနှင့်မတိမလိမ္မာပြောเสียရာစကားမရှိသောကြောင့်နားထောင်ရသောသူတို့မှတိတိတတ်တရှားနာနေလေတည်းအတိလိမ္မာနှင့်နားထောင်လေးရှိသူသည်ပြောသူထက်လိုလားနှစ်သက်ရှင်ကိုခံရတတ်လေ၏ထိုလူမျိုးမှာမိမိကိုယ်တိုင်၏အရေးကိုသာဂရုစိုက်သူမဟုတ်အခြားသူတို့၏အရေးကိုလည်းကောင်းရာကောင်းကြောင်းလိုလားသောစိတ်ဝမ်းမြောက်เสียရာရှိလင်ဝမ်းမြောက်သောစိတ်ရှင်းမွန်ပေါ်ရာရှိလင်ရှင်းမွန်သောစိတ်ဤလိုမုံမြက်ကောင်းမွန်သောစိတ်များနှင့်ပြည့်စုံကြောင်းမပြောဘဲတည်တာနိုင်လေရာထိုစိတ်မျိုးသည်အများရှိခင်သောစိတ်မျိုးပင်ဖြစ်ကြလေသည်အမျှအပြစ်မကြိုက်သောသူဟု၍မရှိ
တိတတမြောက်ပင့်ခြင်းဟုကမြည်သူမြမလိုလားပေနားလေ၍အသိဉာဏ်ရှိစွာနားထောင်တတ်သူသည်စကားမပြောဘဲအမူအရာဖြင့်များစွာမြောက်ပင့်နိုင်လေသည်စကားပြောရ၌လည်းတစုံတစ်ယောက်၏မျက်နှာကိုကြည့်၍ပြောတတ်သောအလေးရှိစေရမည်မြည်သူကိုမြမကြည့်ဘဲသူ့ကိုပြောသလိုလိုမဖြစ်စေရသို့မဟုတ်စဉ်းစား၍ပြောရသောအရှုပ်စကားများမှမူကမြည်သူကိုမြမကြည့်ဘဲစပွဲပေါ်ရှိသောမှင်အိုးကိုကြည့်၍ပြောနိုင်လေသည်အပြောကောင်းလင်ရန်သူပင်လက်နက်ရှာ၏စကားသည်ပြောတတ်လင်လွန်စွာအပြောကောင်း၏အခါခတ်သိမ့်အမြင်ပြော၍မနေရအပြောထက်နားထောင်ခြင်းကပိုမိုရသည့်အခါတွင်များတော်လေကြီးပွားလူသူများမှအပြောကိုလေ့ကျင့်ရလေသည်အပြောကောင်းခြင်းသည်ရုတ်တရက်တက်ရန်အကြံနှင့်လာသောရန်သူ၏လက်နက်ကိုလွတ်၍ကြအောင်လုပ်နိုင်လေသည်ပညာစွမ်းဉာဏ်ဆန်းမှဆ၍အရှားဂုံ၏အရှင်များစွာတို့မှတဖြည်းဖြည်းမှအတိတား၏စကားမှာရှက်ရှင်းပေါက်ရောက်သောလက်နက်ဖြစ်လေရာစကားသည်ထောင်တက်ကိုပြိုစေသည်စကားသည်တရားကိုနိုင်စေလျက်စကားဖြင့်သူ့လူကိုကိုယ့်လူဖြစ်အောင်လုပ်နိုင်လေသည်တို့ဖြစ်လေရာစကားပြောခြင်းအတက်ကိုမြည်သူမဆိုးလေ့ကျင့်သင်ကြားအပ်ပေတည်းခလေးကိုမွေးမြူနီးစိတ်ကိုဆောင်ထိန်ပေးရမည်ကြီးပွားတိုးတက်သောလူကြီးဖြစ်ဖို့ရန်အတွက်ခလေးတငယ်များမှာငယ်စဉ်ကပင်စိတ်ကိုမရှုတ်မယွင်းမပြည့်စည်ရလေအောင်မွေးမြူဆောင်းလျှောက်ရလေသည်လိမ္မာတော်မိဘသည်မိမိ၏သားသမီးများကိုကြီးပွားစေလိုကငယ်စဉ်အခါကစ၍ဤအဆက်ကိုအထုကယူဆိုက်ရလေသည်အရှုတော်မိဘများသည်သားသမီးနှင့်အေးအေးဆေးဆေးရှိုးရှိုးသာသာစကားပြောလိမ့်မည်ရှိငေါငန်းကျိမ်းမောင်း၍သာပြောတတ်ကြ၏ခိုင်းစေရ၌အော်ငေါ၍ပြော၏အနှဲငယ်များအပြစ်ကလေးကိုမြင်လင်စူပူတောင်းကျမ်းတတ်ကြ၏အချိုးယုတ်သည့်အလေးအကျင့်ဤအလေးအကျင့်သည်ဆွဲမြဲခိုင်မာ၍သွားသောအခါတာနှင့်အဖသမီးနှင့်အမေတို့မှအေးအေးဆေးဆေးတိုင်းတိုင်းမင်းမင်းပြောဆိုနိုင်သောအရှိနေလုံးလုံးကင်းလျက်မခေါ်ခြင်းမပြောခြင်းတလူတယောက်နှင့်တယောက်တန်း၍နေတတ်ကြလေသည်အခါများစွာတာနှင့်အဖသမီးနှင့်မိခင်တို့သည်အေးအေးဆေးဆေးတိုင်းမင်းပြောဆိုတတိပေးဆုံးမှမှာကြားမှအတိအလိမ်မှာတတိတရားတို့ရဖို့အကြောင်းတွေပေါ်တတ်လာသည်တတကြီးကြီးပြောလေရရှိသောမိဘမှာထိုကဲ့သို့သောအကြောင်းမျိုးပေါ်ပေါက်သည့်အခါ၌တတကြီးကြီးအရေးတယူပြောရမည်ကိုပင်ထိထားအပ်သောအရာတို့ကိုတတိမပေးနိုင်မိဘမှာအာဇေးထဲ့၍ထားသလိုဖြစ်သောကြောင့်သားသမီးများမှာများစွာအကျိုးရုပ်တက်လေသည်တနှင့်အဖအမေနှင့်သမီးတို့မှာတငယ်ချင်းလိုနေပြောစရာရှိတိုင်ပင်စရာရှိသည့်အခါလွယ်ကူလွတ်လပ်စွာတိုင်ပင်နိုင်ရလေသည်တကြောင်မှလည်းငယ်စဉ်အခါကမှစ၍အော်ခြင်းငေါ့ရှင်းကိုသာခံခဲ့ရသောစိတ်သည်ပင်ကိုစိတ်မဟုတ်တော့ပေအเจ้าဝင်လျက်ကြီးသည့်တိုင်အောင်နေရာတိုင်းမှာရဲရင်ချင်းတတိနေပါလျက်အောက်ကျနောက်ကျဖြစ်တတ်လေသည်နှိမ်လိုသောစိတ်တာသမီးကိုနှိမ်ရမည်မနှိမ်ရင်ကြီးသောအခါဆိုးတတ်သည်မိုက်တတ်သည်ဟုသောစကားကိုအခါခါကြားရဘူးလေသည်ဤစကားသည်များစွာမှားယွင်းလေသည်နေရာတိုင်းမှာမောင်မဲချင်းခံရသောအခါအเจ้าဝင်တတ်လေသည်ထိုအเจ้าသည်မျိုးတွယ်မိသောအခါကြီးသည့်တိုင်အောင်အရှားသူများနှင့်ဆက်ဆံပေါင်းသင့်ရ၌အကြောင်းမဲ့ကြောက်တက်လျက်လူကြောက်ဖြစ်ကလူနှောင်မှနေရတတ်လေသည်အရွယ်ရောက်ပြီးနောက်လူကြောက်ဖြစ်လျက်မပြောရဲမဆိုရဲလူတဲကိုမဝင်သူတို့ကိုတွေ့ရလင်ထို့သူမှာငယ်စဉ်ကမလိမ္မာသောမိဘဆရာသမားရှိန်လျှောက်ရှင်ရိုက်နှက်ဆုံးမခြင်းကိုလူတစ်ထက်ပို၍ခံခဲ့ရပြီးဟုသိရ၏တို့ဒီမဟုတ်ကြောင်းမှနေစဉ်အရှားကလေးသူငယ်များဤနှိမ့်ဆက်စော်ကားခြင်းများကိုတော့၎င်းခံခဲ့ရမည်သို့မဟုတ်မိဘကိုယ်တိုင်အောက်ကျနောက်ကျဖြစ်သည်ဖြင့်ငယ်စဉ်ကရက်ရွာ၌၎င်းကျောင်း၌၎င်းအလုံးလုံးသောနေရာတစ်ခုခု၌၎င်းအောက်ကျနောက်ကျအပြောအဆိုအကျဉ်းဟုသမျှများစွာခံခဲ့ရပေမည်ဟုသိနိုင်လေသည်စူးစားကြံစီလောက်ကင်ခြင်းဖြင့်ထူးချွန်လာခြင်းထိုကြောက်စိတ်သည်ကြီးသည့်အခါအထက်ဖော်ပြခဲ့သည့်အတိုင်းအောက်ကျနောက်ကျတော်၎င်းဖြစ်စေတတ်လေသည်သို့မဟုတ်ထူးချွန်သောသူများတော်၎င်းဖြစ်စေလေသည်ထူးချွန်သောသူရဲကောင်းတော်၎င်းဖြစ်တတ်၏ထူးချွန်သောတတိကုံအယိရှင်တစ်ခုခုဖြင့်ထင်ပေါ်ကျော်ကြားတတ်လေသည်အကြောင်းမူကားမိမိမှာအောက်ကျသောစိတ်ကြောက်သောစိတ်ရှိသည်ကိုမိမိကိုယ်တိုင်တည်တည်ရှာရှာမသိရဲ့ subconscious ခေါ်အတွင်းစိတ်ကကြိတ်ကတည်တဲ့ဖြင့်အများထက်တအောင်စွန့်စားခြင်းအလောက်ကင်တစ်ခုခု၌အများထက်တာလွန်အောင်ထူးချွန်အောင်ကြိတ်၍စူးစမ်းခြင်းဖြစ်နိုင်လေသည်ထိုကဲ့သို့မစူးစမ်းဘဲငငယ်ကရရှိသောအကြောက်အတိုင်းလူကြောက်ဖြစ်တတ်လျက်တွားလင်လူနောက်စားလင်လူနောက်ထိုင်လင်လူနာဟုသောစကားလိုဖြစ်၍နေရှိကထိုကြောက်စိတ်ကိုပပြအောင်မြည်သူမဆိုမိမိကိုယ်ကိုကုသနိုင်လေသည်ကြောက်စိတ်ကိုပြအောင်ကုနေကုသနိမအရှာမဟုတ်ငါသည်အเจ้าမဲ့ကြောက်ဤငါလောက်မှမဟန်သူတွေလူပေါ်မှာလူလို့၍နေပါကလား
ငါကောဘယ်အတွက်သူတို့လိုမဖြစ်နိုင်ပါသလဲငါမှဘာလို့နေလို့လဲလူရှိသမျှငါကိုကြီးဂယုဆိုင်ပြီးငါကိုသာအပြစ်ဆိုဖို့ကဲ့ရဲ့ဖို့ကြံနေကြလို့လားဤလိုမဖြစ်နိုင်ဤအကြောက်စိတ်သည်ငါဤစိတ်၌အမြင့်တွယ်၍နေခြင်းသည်အကြောင်းရင်းရှိရာဤထို့အကြောင်းရင်းကအဘယ်နည်းစသဖြင့်မိမိငယ်စဉ်အခါကနေထိုင်ဖြစ်ပတ်ခဲ့ပုံများကိုပြန်လည်စဉ်းစားရမည်တို့စဉ်းစားစစ်ဆေးသည့်အခါငယ်စဉ်ကကြောက်နိုင်တော်လကောင်အိမ်၌တော်လကောင်အိမ်နီးပါးချင်းများနှင့်ပတ်သက်၍တော်လကောင်စော်ကားနှိပ်စက်ခြင်းအနိုင်ကျင့်ခြင်းရှုပ်ရှက်ပြောင်းလောင်ခြင်းများကိုခံခဲ့ရသည်ကိုတတိယလိမ့်မည်တို့မဟုတ်ငယ်စဉ်ကအကြီးအကျယ်ကြောက်ရွံ့ထိတ်လန့်ခဲ့ဘူးသောအဖြစ်အပျက်အခိုက်အခါတစ်ခုကိုတတိယလိမ့်မည်တို့တတိယသောအခါဤကအကြောင်းရင်းပေတကားစဉ်စစ်မှာငါ၌ဤလိုကြောက်ဖို့ရန်တစုံတရာမရှိငယ်စဉ်အခါကထိုနေရာမှာငဖြူတို့ညီအကိုနှင့်နွားเจ้าယာမှဟိုလိုဖြစ်ခဲ့သည့်အတွက်ကစားပြီးယခုတိုင်ဆွေးနေတဲ့အကြောင်းပါကလားဟုစင်ကျင်ရမည်ထိုကဲ့သို့စင်ကျင်မိသည်နှင့်တပြိုင်တည်းဆွဲ၍နေသောအကြောက်ဤအမြင့်ဆုံးအဆွဲအထုံးပြေပြောက်၍ရဲစိတ်အလိုလိုပေါက်လိမ့်မည်ငယ်စဉ်ကဖြစ်စီတနေရာ၌ဖြစ်စီတစ်ခုခုဖြစ်ခဲ့သဖြင့်ဤကဲ့သို့အဆွဲဖြစ်သည့်အခါထိုအဆွဲကိုမမှတ်မိဘဲမေ့၍နေသည်မျှထိုအကြောက်ကိုအဘယ်သို့နှိမ်၍မျှမရထိုအကြောင်းရင်းသည်မမှတ်မိသည်မမို့၍နေ၏မှတ်မိတရိယသည်နှင့်တပြိုင်နက်အထုံးပြဲသလိုအဆွဲပြောက်ကအကြောက်လဲကွာ၍ကြလေသည်ကျွန်ုပ်၏ကိုယ်တွေကျွန်ုပ်ကိုယ်တိုင်ဤကဲ့သို့ဖြစ်ဖူးသည်ကအောက်ပါအတိုင်းပေသည်ကျွန်ုပ်၏မိမမှာမျက်စိရောကအကြီးအကျယ်ဖြစ်လျာများစွာကြောင်းကြပူပင်ခဲ့၏မျက်စိကန်းလီမလားကုရိပ်မှရပါတော့မလားစသဖြင့်အမြဲကြောက်ရွံ့ခဲ့၏ထိုအခါကျွန်ုပ်မှာဆေးရည်တယောက်ရှိ၏၎င်းသည်အိမ်မှနေလျာကြောက်เสียအကျိုးအကြောင်းကိုပြောတတ်လေ၏တို့ပြောခြင်းမှာတမင်လျှောက်လွှင့်ရမဟုတ်၎င်းကိုယ်တိုင်အတော်ဆိုးရင်တဖြင့်ပေါ့ပေါ့ဆဆမနေရအောင်ပြောခြင်းဖြစ်၏၎င်း၏စကားမှာဘယ်တော့ကဘသူဤလိုဖြစ်ပြီးမျက်လုံးပေါက်သွားတဲ့ဘယ်သူဖြင့်ဇုံလုံးကန်းသွားတဲ့ခေါင်းကိုက်ရင်မျက်စိပိတ်ဝင်တတ်တယ်လို့ပြောတယ်စသည့်စကားမျိုးဖြစ်ရာတဖြည်းဖြည်းကြောက်တတ်ပို၍ကြောက်ပြီး၎င်းကိုမြင်သည့်အခါတိုင်းအလိုလိုထိတ်လန့်၍နေ၏ထို့နောက်မျက်စိရောဂါပျောက်ပြီးတစ်ဖက်လုံးလုံးကြွေ၍တစ်ဖက်မှာရေးရတာကြံရှိရာကုရွေမရတော့သည့်အရှင်နေတို့ရောက်လျက်တိုး၍လဲဆိုးဖို့လမ်းမရှိတော့သည့်ဖြစ်သောကြောင့်ကြောက်သောစိတ်တဖြည်းဖြည်းပြက်ပြီးမေ့လျော့သွားခဲ့ရလေသည်နောက်၃နှစ်လောက်ကြာသောအခါစောင်းဥရုတနေ့၌ဟိုအခါကြောက်သောဤအမျိုးတိုင်းအလိုလိုကြောက်၍လာ၏ရှာနာခြင်းမှာအကြောင်းရင်းကိုမသိဘဲအကြောက်မှာပို၍ကြီးလျက်ပြေးကျင်သလိုလူတစ်ယောက်ကိုဖတ်၍ထားကျင်သလိုဟစ်အော်၍ငိုကျင်သလိုဖြစ်၏ထိုအခါယူတော့မည်ဟုမှတ်ထင်မိ၏အကယ်၍စိတ်ကိုချော့ချလိုက်ရင်ယူဖို့ရှိလေသည်ထိုအခါကံအားလျော်စွာ psycho analysis ခေါ်စိတ်ကိုတက်ခွဲနည်းပညာကိုစ၍ဖတ်ရှုသင်ကြားမှတ်သားခိုင်းနှင့်ကြုံကြိုက်သဖြင့်၎င်းကျမ်းစာ၌ပါသောဤယခုရေးသည့်အကြောင်းအရာများကိုပါရှိသည့်အခန်းတစ်ခုကိုတတိယလိုက်ရ၏တတိယသဖြင့်ငါမှဤလိုအကြောင်းမျိုးသည်ဤအကျင့်သာမဟုတ်ဖြစ်ခဲ့ဘူးသည်အဘယ်တော့အခါကပင်နီးဟုပြန်၍တွေးလိုက်ရာ5မိနစ်ခန့်အကြာတွင်အကြောင်းရင်းပြန်၍ပေါ်လေ၏ပေါ်တည်နှင့်တပြိုင်တည်းဒါပဲကိုဟူ၍အတိကိုရယူ၍ထူးခြားသောကြောက်ရွံ့ခြင်းသည်ရှင်းရှင်းပြောက်ွယ်၍သွားလေသည်အကယ်၍စိုက်ကိုလိုဂျီပညာကိုမလိုက်စားမိခဲ့ရှိကယူရမည်အမှန်ပေသည်ဤကဲ့သို့သောအယူမျိုးသည်ပယောဂယူနှင့်လွန်စွာတူလေရာအယိုက်နှက်ခံရလျင်မသက်သာပဲအသက်တိုင်ရောက်တတ်လေသည်ယူတုစေတတ်သောအကြောင်းရင်းတည်းရအမြင့်တွင်နေသောအကြောင်းစိတ်များစွာသောယူတုတူတို့မှာငယ်စဉ်အခါကအကြီးအကျယ်ထိတ်လန့်ခဲ့ဘူးသောကြောင့်ဖြစ်ကြလေသည်အခါများစွာလူမမသိနိုးဆို့အရွယ်တတခန့်၌ခလေးကြီးများကရှောက်လန့်၍ပြကြသောအခါအတွင်းစိတ်မှအကြောက်ဆွဲပြီးနောင်ကြီးသောအခါအကြောက်နှင့်ဆသောအယူယောကဆွဲတက်လေသည်ထို့အခါအကြောင်းရင်းကိုပြန်၍ရှာဖို့ရန်လွန်စွာခတ်၏အကြောင်းမူကားဆ၍ဆွဲသောအရွယ်မှာလူမမသိသေးသောအရွယ်ဖြစ်လေသည်ငယ်စဉ်ကခလေးများကမခံချင်အောင်တစုံတစ်ခုပြုတ်လောက်ခဲ့ဘူးသည့်အတွက်ကလေးဤစိတ်မှာအညှိုးစိတ်ကိုပေါ်ပြီးကြီးသောအခါထိုအညှိုးစိတ်မုန်းစိတ်ကိုမေ့လျော့၍နေတတ်၏တို့မေ့လျော့၍နေရာထိုစိတ်သည်မတိမတအဆွဲဖြစ်လျက်အခွင့်တားသည့်အခါရက်ဆက်သောအမှုတစ်ခုကိုပြုတ်တတ်လေသည်ဤအဆွဲမျိုးသည်လွန်စွာဆိုးသဖြင့်ငယ်ရွယ်သူတို့ကိုမွေးမြူရ၌စိတ်မှာဆိုးရွားသောအရာတစ်ခုခုမဖြစ်စေရအောင်အထူးစင်ကျင်ရလေသည်ရှုပ်ရှားခြင်းမပြုရ၎င်းအပြင်ကလေးများကိုဆိုးသည်မိုက်သည်တရေဘောနေသည့်အတုံးမကြလူပြင်းကလေးလူလိန်ကလေးတခိုးကလေးစသဖြင့်ပြောဆိုခြင်းကြိမ်ဖန်များစွာခံရသောကလေးသည်ပြောသည့်အတိုင်းဖြစ်တတ်လေသည်ကျင်နာစွာမွေးမြူသောမိဘများ၏လက်၌ကြီးရသောကလေးသည်ယဉ်ကျေးတိမ်မွေ၏ရက်ဆက်ကြမ်းကြုတ်သူတို့၏လက်၌ကြီးရသောကလေးသည်ကြမ်းကြုတ်ရှင်အမွေကိုအမှန်ရရှိမိသာသည်ကိုကျင့်တရားဖြူစင်ရမည်
အမိဝမ်း၌ပရိသေတေသောအခါမှစ၍မိခင်ဖြစ်သူသည်ကိုကျင့်တရားကိုအထူးကောင်းစွာထားလျက်စိတ်ဖြူစင်အောင်ညှဉ်းညူသောအတွေ့အကြံတို့ကိုစိတ်၌မပေါ်စေဘဲကိုကျင့်တရားကိုအထူးစောင့်ရှောက်ကသာသမိမှာစိတ်ကောင်းနှလုံးကောင်းရှိသောသာသမိများဖြစ်နိုင်လေသည်။စကားကိုနားလည်သောအရွယ်မှစ၍ကျင့်နာသောစကားမေတ္တာစကားများကိုသာမိဘကပြောဆိုလေးရှိခြင်းသည်ကလေးမှာကျင့်နာတတ်သောစိတ်မေတ္တာစိတ်သူတော်ကောင်းစိတ်တို့၏မျိုးစေ့ကိုစိုက်ပျိုး၍ပေးသည်နှင့်တူသည်ကလေးကိုတိတ်သည့်အခါလိမ္မာသောကလေးဖြစ်ကြောင်းကောင်းသောလူကလေးဖြစ်ကြောင်းရှစ်ဖွဲ့ကောင်းကြောင်းလိမ္မာကြောင်းစသည့်ဇကားများကိုကလေးအိပ်ပျော်သည့်တိုင်ပြော၍သွားရမည်အိပ်ပျော်၍နေသည့်အခါနိုးကြသောစိတ်သည်အလုတ်ရနာလျက်အတွင်းစိတ်သည်အလုတ်များ၍နေ၏အတွင်းစိတ်ဆိုသည်မှာအိမ်မက်သောစိတ်ဖြစ်လေသည်ထိုစိတ်သည်လွန်စွာတကိုးကြီး၏ဇကားကောင်းများကိုအိပ်ပျော်သည့်တိုင်အောင်ကြားရသောအခါထိုဇကားများ၏အတိတ်ပဲသည်တကိုးကြီးသောအတွင်းစိတ်လက်သို့ရောက်၏ထိုအခါ၎င်းအတွင်းစိတ်က၎င်းစကားများ၌ပါရှိသောအနတ်အတိတ်ပဲအတိုင်းဖြစ်မြောက်အောင်ဖန်တီး၍ပေးရလေသည်။တိမ်မွေ့သောဆုံးမနီအကယ်၍ကလေးမှပြင်းရည်ခြင်းမူသားပြောဆိုခြင်းခိုးခြင်းစသည့်အပြစ်ကလေးများရှိလျင်ထိုနည်းအတိုင်းအဲ့ရ၌လူကလေးမပြင်းတော့ဘူးလူကလေးလိမ်မပြောတော့ဘူးဘယ်တော့မှမခိုးတတ်ဘူးဟုသောစကားမျိုးကိုကလေးအိပ်ပျော်သည့်တိုင်အောင်ပြော၍ပေးရလေသည်။တေခာနီးမှကြားရမြင်ရသောအာယုန်သည်လာရဘဝကိုဖန်တီးတတ်သည်ဟုသောမြမအယူသည်ဤတဘောတိုင်းဖြစ်ဟန်တူလေသည်အိတ်ရှင်းသည်အသေးကလေးဖြစ်၏ကလေး၌ဆွဲကတ်သောယောဂဝေဒနာများကိုပင်ဤနည်းဖြင့်ကုသနိုင်၏ကလေးမှာဝမ်းနာတတ်လင်ရှောင်းဆိုးယောဂရှိလင်ညအိယာဝင်၌ကလေး၏ကြောကိုပွတ်တတ်ရင်ဝမ်းနာပြောက်ပြီးရှောင်းမဆိုးတော့ဘူးရှောင်းဆိုးပြောက်ပြီးစသဖြင့်အတီပြော၍ပေးလင်ဝေဒနာတက်တာနိုင်လေသည်ကလေးများမြင်အောင်ကြားအောင်အကောင်းကိုလှုပ်ရှင်အကောင်းကိုပြောခြင်းကလေးစိတ်ကိုကောင်းအောင်ဖန်တီးခြင်းပင်ဖြစ်၏။ဆိုးရုပ်သောအမှုကိုပြုခြင်းမုံထားဝင်တို့မနာလိုစသည့်မကောင်းသောစကားများကိုပြောခြင်းသည်ကလေးကိုဆိုးရုပ်အောင်လှုပ်ရှင်ဖြစ်လေသည်။ကလေးများ၏စိတ်နေသောဘောတာကိုချင်းတရားသည်လူချင်းမိဘပြုလုပ်သလိုဖြစ်လေရာမကောင်းသောပုံတက်တည်များသည်ကလေးများ၏စိတ်သို့တာလွန်လွယ်ကူစွာကူးဆက်တတ်သဖြင့်ကလေးများ၏ရှိ၌ပြုမူကြင်ကြံပြောဆိုပုံကိုအထူးပြုဆ၍ဆင်ခြင်ရလေသည်။ကြံစီစိတ်ကူးခြင်းအကျင့်မြင့်မြင့်ကြံဆွဲဆွဲမြဲမြဲလို့လူတို့၌စိတ်ကူးကြံစီခြင်းသည်စိတ်ကူးကြံစီသူကိုအမြဲအကျိုးပေးလျက်နေ၏ကောင်းသောအကြံဖြစ်ကကောင်းကျိုးပေး၏ဆိုးသောအကြံဖြစ်ကဆိုးကျိုးကိုပေး၏အောင်မြင်အထမြောက်သောစိတ်အကြံများသည်အောင်မြင်ခြင်းကိုဖြစ်စေ၏ပျက်စီးဆုံးရှုံးခြင်းနှင့်ဆိုင်သောစိတ်အကြံသည်ပျက်စီးခြင်းကိုဖြစ်စေလေသည်စိတ်သည်လူတို့ပြုသည်မြအိမ်မက်သည်မြ၏အကြောင်းအရင်းဖြစ်၏လူတယောက်ကိုမရှိနှစ်လို့မကြည်ညိုကထိုလူတေကြည်ပျက်စီးသည်ဒုက္ခတစ်ခုခုကိုခံရသည်ဟုအိမ်မက်မတ်တည်းစာဖတ်သူ၏မိတ်ဆွေတယောက်သည်စာဖတ်သူကိုတေသည်ဟုအိမ်မက်မတ်ရှိကအချီးအကျယ်ရန်သူကဲ့သို့တိတိတတပင်အမုန်းကြီးအမုန်းစေကမူအတော်ပင်မနစ်လိုဖြစ်နေသည်ကိုသိရ၏ရှစ်သူတယောက်ကိုတွေးအားကြည့်လျင်ပေါ့ဖော်ရသည်ဟုအိမ်မက်မတ်တည်းလူတယောက်ကိုမုံအားကြည့်၍တက်ပစ်လိုလျင်တက်ပုတ်ရိုက်နှက်ရသည်ဟုမြင်မတ်၏တစုံတစ်ခုကိုလိုချင်အားကြည့်လျင်ရသည်ဟုမတ်၏နေရအရက်တစ်ခုကိုရောက်လို့သောစိတ်ပြင်းထန်စွာပေါ်၍နေရှိကထိုနေရသို့ရောက်သည်ဟုအိမ်မက်မမြဲဖြစ်လေသည်ကျမ်းမာခြင်းကိုအမြဲထင်မြင်တွေးတော်လျင်ကျမ်းမာ၏ယောဂဝေဒနာများစွာတွေးတော်သည့်အခါဖြစ်စေယောဂအကြောင်းကိုကြားရဖန်များသည့်အခါဖြစ်စေယောဂဝေဒနာဖြစ်တတ်လေသည်သတင်းစာများ၌ယောဂတွေကိုကြော်ညာကြ၏ထိုကြော်ညာတွေကိုလူပေါင်းများစွာဖတ်ကြ၏ဖတ်ကြသောကြောင့်ယောဂရသူညာကြလေသည်မတိမ်မှုတွေလူရက်တပ်ပုတ်မှုတွေကိုသတင်းစာ၌များများဖတ်ရသောအခါထိုအမှုတွေတိတိတသာတိုးတက်လေသည်ကတ်ယောဂဖြစ်သည့်အခါတကယ်ယောဂမကူပဲကြားရသူများမှာစိတ်အတွေးကြောင့်ယောဂဖြစ်တတ်လေသည်အတွေးသည်အကြောက်နှင့်ပူတွဲသောအခါခံတတ်မရှိပဲရန်သူကိုတကားဖွင့်၍ပေးသည်နှင့်တူလေ၏လူသည်လွန်စွာတကိုးကြည့်၏တကိုးမကြည့်လျင်လူအဖြစ်ကိုပင်ရမည်မဟုတ်ပေလူအဖြစ်ကိုရခြင်းသည်ဘဝဘဝကပြုခဲ့သောအတိတ်အဆောက်အုံကြောင့်ရခြင်းဖြစ်၏။စာဖတ်သူသည်ယခုမှလူဖြစ်၍လာသည်မဟုတ်။ဤယာမသဘောတရားဖြင့်တပြိုင်တည်းအတူအစအမရှိသောအခါကာလမှပင်အသင်ရှိ၏။သဘောတရားသည်အနတ္တတကောဖြင့်ပြည့်စုံ၏။အသင်သည်သဘောတရားအစိတ်ပိုင်းဖြစ်၏။သဘောတရားနှင့်တဆက်သေးဖြစ်၏။အသင်ကိုထာဝရဖျားဖန်ဆင်းသည်မဟုတ်။သဘောတရားအသင်သည်အသင်၏အစွမ်းသဘောတရား၏အစွမ်းဖြင့်အစမထင်သောအခါမှအသင်ပေါ်ရှိခဲ့၏ထိုမြတ်လောက်အံ့ဖွယ်ကောင်းသောအသင်မနုဿလူသားသည်တကိုးမကြည့်ပဲနေနိုင်ပါမည်လားအသင်ဤစိတ်သည်အသင်ကိုဤယခုအရှင်နေသို့ရောက်အောင်ဆောင်ခဲ့၏
ထိုစိတ်သည်တကိုးပင်ဖြစ်၏ထိုစိတ်ဖြင့်အရာရာကိုဖြစ်စေနိုင်လေသည်အသင့်ကိုဤမြင့်မြတ်သောလူအဖြစ်သို့ရောက်အောင်ဖန်တီးသောအရာသည်ကံမဟုတ်အသင့်ဤစိတ်ပင်ဖြစ်၏လူဖြစ်အောင်လုပ်နိုင်သောစိတ်ထက်ဘယ်အရာသည်ပိုမိုး၍တကိုးကြီးပါမည်နည်းနောက်ဆုံးသောအခါ၌ဗုဒ္ဓအဖြစ်သို့ရောက်အောင်ဆောင်နိုင်သောစိတ်သည်ဤလောကကြီးပွားရေးကိစ္စလေးများ၌အောင်မြင်ခြင်းကိုဖြစ်စေုံမျှသာတကိုးတတ္တိမျိုးနှင့်မပြည့်စုံဘဲနေနိုင်ပါမည်လားစုဆိုင်ဆွေးလန်းစွာထင်မြင်ဖို့သာလို၏ထိုအထင်အမြင်စိတ်ပင်လင်တကိုးဖြစ်၏လိုရာကိုထင်အောင်မြင်အောင်စိတ်ဖြင့်ရှုရမည်တောင့်တသောအရာတောင့်တသောအရှင်နေသည်ရနိုင်ဖြစ်နိုင်သောအရာရနိုင်ဖြစ်နိုင်သောအရှင်နေဖြစ်ရမည်ရမည်ဟုသောမျှော်လင့်ကိုးစားစိတ်ရယုံကြည်စိတ်နှင့်ထင်မြင်ဖို့သာလို၄သည်သို့လောသို့လောတွေးတော်တန်တရာကင်းစေရ၏အခန်းခွန်အကောင်းကိုသာကြည့်ကိစ္စမှန်သမျှတွင်အကောင်းဆုံးကိုသာကြည့်အဆိုးဆုံးကိုမကြည့်နှင့်အကောင်းသည်အဖြစ်အဆိုးသည်အပြက်သည်အဖြစ်ကိုရှုလို့အပြက်ကိုမရှုလေနှင့်မင်္ဂလာနှင့်မင်္ဂလာအဖြစ်ကိုထင်မြင်အောင်ရှုလူမှန်သမျှမှာကြောင်းကြပူပင်စရာတွေရှိ၏သို့တော်လည်းကြီးပွားတိုးတက်လိုသောသူ၏တာဝန်မှာထိုကြောင်းကြပူပင်စရာတို့ကိုထင်မြင်တွေးတော်၏နေဖို့မဟုတ်ဖြစ်မြအောင်မြင်ပေါရောက်လိုသောအရာကိုသာထင်မြင်လျက်ထင်မြင်သောအရာကိုရဖို့ရန်နီလမြားကိုသာရှာကြံဖို့သာလိုလေသည်ထို့အခါကြောင်းကြပူပင်စရာအကြောင်းအရာတို့သည်အလိုလိုပပျောက်ရမည်သာသည်အကျိုးမဲ့ပူပင်ခြင်းများသာဖြစ်တတ်လေသည်လောကတစ်ခုလုံး၌အကောင်းတွေကိုသာထင်မြင်အကောင်းတွေကိုသာရှုအကောင်းတွေကိုသာကြံအလှကိုကြည့်အယုတ်ဆိုးကိုမမြင်လေနှင့်တာယာသောကောင်းကင်ကြီးကိုကြည့်၍တိတ်ပုတ်ထဲ၌ငွေရောင်အစင်းရှိသည်ကိုမြင်ရမည်ထို့ကဲ့သို့အကောင်းတွေကိုသာထင်မြင်ကြံစီတတ်သောသူထံသို့လောကီအကောင့်တွေစု၍လာမြဲဖြစ်လေသည်ယန္နာရှိရာယန္နာစု၏မင်္ဂလာရှိသောစိတ်ရှိရာတို့မင်္ဂလာရှိသောအရာတွေလာရောက်ရလေသည်ရှေးလူကြီးများသည်မင်္ဂလာရှိသောအတန်မင်္ဂလာရှိသောအဖြစ်တို့ကိုအထူးအရေးယူကြသည်မှာစိတ်ကိုအမင်္ဂလာမကူးဆက်ရအောင်ကာကွယ်ခြင်းဖြစ်လေသည်အမင်္ဂလာကူသောစိတ်ရှိရာတို့မင်္ဂလာမရှိသောအရာတွေစု၍လာရောက်တတ်ကြလေသည်အကြောက်စိတ်ကြည်ပွားရေး၌ကျမ်းမာခြင်းသည်ပထမလိုအပ်သောအရှိကံလက်နက်ဖြစ်လေသည်ကျမ်းမာခြင်းကိုဂယုဆက်ရမည်ဆိုရ၌မကျမ်းမာခြင်းကိုကြောက်ရမည်ဟုမဆိုလိုအကြောင်းမူကားအကြောက်သည်မကြောက်သလိုဖြစ်အောင်လုပ်တတ်လေသည်ကျမ်းမာခြင်းကိုအထူးလိုလားသဖြင့်စေချမ်းဝါချမ်းများကိုဖတ်လက္ခဏာတွေကိုမှတ်တော်လူမှာတစုံတရာနေထိုင်မကောင်းလင်ကြောက်မက်ဖွယ်သောယောဂလက္ခဏာတွေကိုမိမိ၏တဏ္ဍ၌တွေ့အောင်ရှာတတ်ကြ၏တို့ရှာကြံရာအဆုတ်နာနှင့်တူသောလက္ခဏာများကိုတွေ့သဖြင့်အဆုတ်နာမဖြစ်ဖဲလျက်အဆုတ်နာဆွဲ၍နေသူတွေများစွာရှိခဲ့ပူလေသည်။ပေါင်ကြံ၌အ ਨੇ အငယ်အောက်တတ်ဖြစ်နေသောကြောင့်ရာနီယာခေါ်ဥကြနာဖြစ်ပြီးဟုမှတ်ထင်၍ထိတ်လန့်သည့်အတွက်တကယ့်ဥကြနာကဲ့သို့ဝေဒနာကိုခံစားရတတ်လေသည်။လူတယောက်ကိုတွေ့ဘူး၏၎င်းသည်တကယ့်ဝေဒနာတစ်ခုခုဖြစ်ပူလျာမိမိကိုယ်တိုင်ဂယုဆိုင်လုံးအာချီးသည့်အတွက်ထိုဝေဒနာမှမလွတ်ကင်းမဲငငယ်ရွယ်ရွယ်အသက်30ကျော်ကလေးမြအသက်60အရွယ်ကဲ့သို့ဖြစ်ကတည်ဆုံး၍တွားရလေသည်၎င်းစိတ်၌စားသမျှအစာကိုမိမိနှင့်တင့်မမလားဟုဆွဲလန်းကစားပြီးနောက်ဝမ်းထဲမှဘလို့နေမလဲဥကောင်းမှဘဲပုံဖြစ်မလဲဟု၍အမဲကယူဆိုင်၍နေ၏အဲ့အပြင်ကိုထွက်လင်းအေးမီတော့မည်ဟုမှတ်ထင်ကအမဲတက္ကလက်ကိုအင်ကြီးကြီးနှင့်ဥဒုသုံးပါမ၍တက္ကလက်ကောင်းစွန်းနှင့်နေ၏တစ်နှစ်လင်အချိန်90ခန့်လက်ဝါးကိုဖြတ်ကယနေ့တွေးအောင်တိုးသလားဆုတ်သလားဟုကြည့်သမင်းကိုမူကလူမမနှစ်ယောက်စာစားလေ၏နောက်ဆုံး၌ညစာစားပြီးဝမ်ပိုက်ကိုအကဲခတ်ရင်းတည်၍သွားလေ၏လက်ဝဲစိတ်တကိုတို့ဖြစ်လေရာကျမ်းမာခြင်းကိုဂယုဆက်ရမည်မကျမ်းမာမာကို၎င်းတေမာကို၎င်းကြောက်၍မရကြောက်လေကြောက်သလိုဖြစ်တတ်လေသည်အကြောက်သည်အလွန်အားကောင်းသောလက်ဝဲစိတ်ဖြစ်၏ကတ်ယောဂါများဖြစ်သည့်အခါထိုလက်ဝဲစိတ်ကြောင့်တေတူတွေရှိကြလေသည်နာမာကိုမကြောက်နှင့်ပျက်စီးမာကိုမကြောက်နှင့်တေမာကိုမကြောက်နှင့်နောက်ဆုံးတည်ခြင်းထက်ကြီးသောပြောင်းလဲခြင်းသည်မရှိရှေတည်သောအခါမေဤမေလင်အေဤငရဲကိုကြောက်ရမည်ဟူရာ၌လူဤအကျင့်သီလတာဝန်ဝိတ္တရာခြေပွန်သူမှာငရဲကိုကြောက်ရမရှိလောကတစ်ခုလုံးမှာကြောက်เสียရမရှိတွေးတော၍ကြောက်လင်အသက်တို့မီယောဂါရမီဆင်းရဲဒုက္ခဖြစ်မီဒိဋ္ဌပုံသည်မှတ်ပါလေဘေးအန္တရေရန်သူနှင့်တွေ့ရ၌အကြောက်သည်အရေးနှိမ်ခြင်းရှုံခြင်းအသက်ခံရခြင်း၏ပထမအကြောင်းရင်းဖြစ်လေသည်လူတယောက်ကိုတရွာလုံးကတတ်မီပုတ်မီထောင်းထောင်းညံ့ညက်ကြည်အောင်လုပ်မီဟုကြုံဝါကလိုက်ကြ၏၎င်းလူသည်ထွက်၍ပြေးလင်လွတ်မီမဟုတ်အလုတ်ခံရမိတာသည်
လိုက်သူများမိမိတို့ကိုခုခံမိသူမဟုတ်အပြေးသမားပဲဟုစိတ်ရှလျက်နဲ့ရဲဟန်ရှိကြလေသည်အကယ်၍မပြေးဘဲလှန်ကိုဖြစ်စေဝှရှင်ကိုဖြစ်စေဓာတ်ကိုဖြစ်စေကံ၍လိုက်သူများကိုပြန်၍လက်ရှိကထိုများတော့ရဲတော်မည်မဟုတ်ပေစင်စစ်မှာလိုက်သူများ၏စိတ်၌မိမိတို့ကိုရဲမမှုဝင့်ဟုမှတ်ထင်၍လိုက်ကြခြင်းဖြစ်၏ရဲမှုမှန်းတိကျေကမိသူများဓာတ်လန့်အထိခံမည်မဟုတ်ရှိငါတို့ကအများဒင်းကားတယောက်အေးအေးဒီမဲ့ကောင်မဟုတ်သုံးလျောက်တက်ပြီးမှဒီမဲ့အကောင်ပဲအသက်ခံရသူများထဲမှာငါများပါနေမလားစသည့်အတွေ့တွေတွေးသူများကိုယ်တိုင်မသိပဲလှလင်းမြ мян ပေါ်ပြီးရက်တန့်ဆုတ်ခွာနွားကွဲကြားကြိုက်ဖြစ်တတ်ကြလေသည်အများကဝိုင်းပြီးလိုက်လင်မကြောက်တော့လူတယောက်သည်အေးတာပြီးဖြစ်သည်ဟုမှန်အเจ้าမူကအများနှင့်တယောက်ဖြစ်ရ၌တယောက်သည်မတရားသဖြင့်ကျူးလွန်သူမဟုတ်ရှိကတရားဥပဒေသည်မိမိမှရှိသည်ဟုအာပြုနိုင်လေသည်အထင်မြင်စိတ်ကိုဖန်သည်အထင်မြင်စိတ်သည်တကိုးကြီးကြောင်းဖော်ပြခဲ့လေပြီတိုးတော်လေထိုအထင်မြင်စိတ်သည်အလင်းရောင်နှင့်တူသည်အလင်းရောင်ကိုထူသောမိမှန်ဖြင့်ခံယူကထိုအလင်းရောင်ကိုစူးရှထမ်းပြန်အောင်စုသည့်အခါအရာဝိတုများကိုလောင်ကျွမ်းထွင်းဖောက်နိုင်လေသည်ထို့အတူအထင်မြင်စိတ်ကိုလည်းတမာတိဟူသောအစွမ်းဖြင့်မပြတ်အောင်ဖန်းကတစုံတရာ၌စူးစ၍ထားသည့်အခါတာလွန်၍တကိုးကြီးလျက်လိုသောအရာကိုတာလွန်လှင်မြန်စွာဖြစ်မြောက်ပေါက်ရောက်အောင်မြင်နိုင်လေသည်လွင့်ပါသောစိတ်သည်တကိုးတက်သည့်အားအချိန်နေပါလေသည်တစုံတစ်ခုကိုပေါက်ရောက်အောင်ကြံရှင်တစုံတစ်ခုကိုဖြစ်မြောက်အောင်လှုပ်ရှင်း၌စိတ်ကိုတတမတ်ထဲထိုအရာ၌စူးစိုက်စွာထားရလေသည်စူးစိုက်သောစိတ်သည်တကိုးကြီးသောဆက်ကွန်ရှင်းခေါ်တွင်းစိတ်ရှိရာသို့ပေါက်ရောက်လွယ်၏ပေါက်ရောက်သောအခါအလိုရှိသောအရာကိုထိုအတွင်းစိတ်ကဖြစ်မြောက်အောင်လှုပ်၍ပေးရလေသည်အစဉ်ကြံလင်ဖြစ်ရမည်ငွေကိုသာမှတ်မောလျက်ငွေရဖို့စိတ်တစ်ခုတည်းသာအမြဲကြံလျက်တွေ့သည်မအရာရာတိုင်းမှာငွေဖြစ်အောင်ငါဘလို့လုပ်ပါမလဲဟူ၍သောကြံရှိကကြံသောအပြင်စိတ်သည်တကိုးကြီးသောအတွင်းစိတ်သို့ပေါက်ရောက်အခါငွေဖြစ်ဖို့လမ်းကို၎င်းတကိုးကြီးသောစိတ်ကဖန်တီး၍တော်၎င်းပေးရ၏အောင်မြင်၍တော်၎င်းပြရလေသည်မိသူမဆိုးငွေကြေးကိုလိုချင်၏သို့တော်လိုချင်ရင်သာလိုချင်၍စူးစိုက်ကြံစီသူနေပါလေသည်အများအဖြစ်ငွေကိုလိုချင်ကြသည်မဟုတ်ငွေကိုသုံးပြည့်ရှင်သူကအများ၏မြမပြည်တို့လာရောက်ကငွေရှာသူတို့ကငွေကိုသုံးပြည့်ဖို့ရန်ထက်ငွေကိုရဖို့ရန်စိတ်ကပုံမူ၍ထက်တန်သည့်အပြင်ငွေရလန်းတွေကိုစူးစိုက်သောဆန္ဒအစွမ်းကြောင့်ကျွန်ုပ်တို့မြမလူမျိုးများထက်ပုံမူ၍မြင်ကြရလေသည်အမြင့်ကိုမှန်းရမည်အစိုးရအရာရှိဖြစ်လိုသောစိတ်တစ်ခုတည်းသာအမြဲထားလျက်အစိုးရအရာရှိအလုပ်ကိုရဖို့နီလန်းတွေကိုသာစူးစိုက်ရှာကြံ၍နေတော်သူတို့မှအခွင့်အလမ်းများကိုပုံပုံများပြားစွာတွေ့မြင်ကြရလေသည်၎င်းတို့မှမြည်သည့်နေရာကိုတွားရမည်မြည်သူထံကိုဝင်၍ကပ်ရမည်လမ်းစခန်းအပေမှာရှိသည်ဟုသောအချက်လက်များကိုတွေ့လွယ်ကြလေရာနောက်ဆုံး၌အရင်ရှင်းရှိသည့်ထက်ပုံမူသောအရှင်တွေကိုရကြလေသည်ထို့များလောက်မကြံသူတို့မှအရင်ရှင်းရှိသလောက်အရှင်တွေမှမကြီးမမြင့်တင့်တင့်ယုံများနှင့်ရောက်ရဲကြလေသည်မှန်ထားခြင်းကွာသူများလူနှစ်ယောက်သည်ပညာအရေးရှင်းတူကြ၏ကျောင်းမှတပြိုင်တည်းထွက်ကြ၏တယောက်ကစာရေးစာချီရိုးရိုးဖြစ်၏တယောက်ကစာရေးစာချီတတ်မြင့်သောအရှင်တွေကိုရ၏အဘယ်အတွက်ဤကဲ့သို့ရှားနာပါသည်။၎င်းတို့နှစ်ယောက်အနက်တယောက်မှာစိတ်နေစိတ်ထားအထက်တန်းကြ၍ငါကစာရေးစာချီအလုပ်လောက်နှင့်မတင်းတိမ်နိုင်အခြားတာဝန်ကြီးသောအမြင့်စားအလုပ်တစ်ခုကိုရမှဖြစ်မည်ဟုဆွဲမှတ်ကအမြင့်ကိုကြံ၏တယောက်မှာကထိုများလောက်စိတ်ကိုမြင့်၍မထားပေလက50 60စာဆရေးဖြစ်လင်တော်လာပြီဟုတ်လာပြီဟုကျေနပ်၍နေသူဖြစ်လေသည်တယောက်ကကောင်းခင်ကိုချိန်၏ကောင်းခင်ကိုချိန်သူသည်ကောင်းခင်ကိုပင်မရောက်စေကမူတစ်ပင်ထိပ်ဖျားလောက်ကိုရောက်နိုင်လေသည်တစ်ပင်ထိပ်ဖျားကိုမှန်းသူမှာတစ်ပင်ခူးလက်လောက်နှင့်ရောက်ရဲကြရလေသည်အိန္ဒိယတိုင်းမှလာသောစာမတတ်သောကလားလူမျိုးတို့အနက်အရှုမှာမြမပြည်ကိုရောက်လင်တထေးဖြစ်မည်ဟုမှန်းလာ၏ရောက်တော့အခါအယောင်ဝယ်ကလေးနှင့်တဖြည်းဖြည်းကြီးမြင့်၍တစ်နေ့တစ်နိုင်တထေမဖြစ်စေကမူလူချမ်းသာဖြစ်နိုင်၏အခြားတစ်ယောက်မှာကုလီလုံးမီလန်ရှားဆွဲမီဟုသောရည်ရချက်နှင့်လာ၏အရှုမှာဒရန်ကလားလုံးမီဟုမှန်၏၎င်းတို့မှာအများအဖြစ်မှန်သလောက်အနိုင်နိုင်ရောက်ကြလေသည်ကန့်စွတ်မီသဖြင့်မရွယ်ဘဲနှင့်စော်ကဲမင်းဖြစ်သည်ဆိုသည့်ဇကားမျိုးလိုဖြစ်ဖြစ်ပြန်ပြပေါက်ရောက်သူတို့ကနေပါလေသည်၎င်းတို့စိတ်၌အများအဖြစ်တထေတကြွယ်ဖြစ်ရှင်ကြော်ကြားထင်ရှားခြင်းသည်ငါတို့လိုလူစားနဲ့မဆိုင်ငါတို့တော့ဒီဘဝမှာဒါပါပဲဟူသောစိတ်တက်မျိုးရှိကြလေသည်အားကြသောစိတ်လည်းမရှိထိုကဲ့သို့သောသူများမှာတဖြည်းဖြည်းစုဆောင်ပြီးစုံပါကုန်ကြပျက်စီးခြင်းမရှိမှသာအတော်အတန်ရှမ်းသာကြဖို့ရှိ၏အများသောအားဖြင့်အ
လင်းမိယုံထက်မသာတတ်ကြပေမဆုနှင့်တစ်ချက်ကောင်းစွန့်ရဲရမည်ကြီးကျယ်စွာဖြစ်ထွန်းအောင်မြင်ဖို့ရန်အတွက်ကြီးကျယ်သောအလုတ်အကိုင်းအရှိအနေကိုတစ်နေ့တစ်နိုင်ရောက်ဖို့ရည်မှန်းထားပြီးစွန့်စားသည့်အခါစွန့်စားရ၏ရိုးရိုးစုဆောင်ခြင်းထက်ကြီးကြီးကျယ်ကျယ်မဖြစ်ထွန်းနိုင်မတော်တဆအကြောင်းတစ်ခုခုကြောင့်ဆုံးပါကုန်ကြရှည်ကလူစင်မမီအသည့်ပြန်လည်၍မထူနိုင်မထနိုင်ကိုရောစိတ်ပါဆင်းရဲဒုက္ခဖြစ်တတ်လေသည်ငွေသည်စု၍ထားပြီးသုံးစားပြစ်ဖို့တတ်တတ်မဟုတ်ငွေတစ်ချက်ရလျှင်နှစ်ချက်ဖြစ်အောင်ငါးပါးကိုလုံးရမည်နည်းဟုရှာကြံကငွေသည်ဟုသောလက်နက်ကိုလိမ်မာစွာအသုံးချခြင်းဖြင့်ငွေကိုအပွားခတ်ရလေသည်ဤလိုအပွားမခတ်ဘဲရသမျှအနက်စုလှူသုံးဟုသောနီးကိုသာလိုက်၍နေကြသူတို့မှာအပွားခတ်သူများမဟုတ်အပားခတ်သူများဖြစ်ကြလေသည်ဗန်အလုတ်များဤကြီးကျယ်ခြင်းမှာဗန်တိုင်း၌ငွေတွေကိုစုချင်းကြောင့်မဟုတ်ငွေတွေကိုလွတ်ကာငွေကိုငွေဖြစ်အောင်၍ဖန်တတ်ကြခြင်းကြောင့်ဖြစ်လေသည်လကတရာရတော်သူသည်အရှာနီလန်းဖြင့်200 300ဖြစ်အောင်ကြံတတ်ရှည်ကလကစားဘဝမှမြန်စွာလွတ်နိုင်၍တခင်အဖြစ်သို့ရောက်နိုင်လေသည်လကထုတ်သည်နှင့်တပြိုင်တည်းအိမ်အတွက်ဘလောက်ဒရဝံကိုဆက်ဖို့ဘလောက်လက်ဖက်ရည်ဖို့ဘလောက်အခုအိမ်အပြန်ဂေဘီပျော်ပွဲစားရုံကိုဝင်ဖို့ဘလောက်ရုပ်ရှင်ဘလောက်ရှူဝါတမြင်းပွဲဘဲရွှေ့ဟုတွက်သူတို့မှာအလုတ်တိုက်ကစုပေးမှအိုစာမင်းသာလောက်တာရဖို့ရှိလေသည်ငွေရလင်သုံးချင်၍လက်ရနေသူတို့မှာငွေရှင်မဖြစ်နိုင်ငွေရလင်ပွားအောင်လုပ်ဖို့နီးကိုတည်၍လုံမှသာငွေရှင်ဖြစ်နိုင်လေသည်အခန်းရှိမိမိနေရမိမိတထေအတင်သည်ဖြစ်ရဘဝကနေ၍တထေးဖြစ်အောင်ကြံနိုင်အာထုံနိုင်ဤအသင်အစွမ်းကိုအသင်မသိ၍မစ조사ခြင်းသည်အသင်ကန့်ဆိုး၍မဟုတ်အသင်မစ조사သောကြောင့်ဖြစ်သည်ဖြင့်အသင်အပြစ်တည်းမိသူမဆိုကြီးမြင့်နိုင်ဤအမှတ်မဲ့မနေရရန်ကုန်မြို့၌နနက်9နာရီ10နာရီအချိန်နောက်ကွန်းကြံပူရာယုံတွင်စောင့်၍ကြည့်ကလက္ခဏာစာရေးစာရှိများအားမြောက်များစွာမြင်တွေ့ရပေလိမ့်မည်၎င်းတို့အနက်တစ်နေ့တစ်နိုင်တထေးဖြစ်မိသူပေးမြတ်လောက်ပါရှိမည်နီအများအားဖြင့်အလုတ်တိုက်၌စုသောငွေလောက်အနည်းငယ်လခတူဖို့သာမျှော်လင့်သူတွေရှိကြလေသည်ကြီးပွားဖြစ်ထွန်းနိုင်သူများ၎င်းတို့မှာအလုတ်ကဆင်းသည့်အခါ၌ဖြစ်စေအလုတ်မသွားမီဖြစ်စေငွေအပွားခတ်နည်းတစ်ခုခုကိုကြံစီကြရှိကတထေးကြီးများပင်ဖြစ်နိုင်ကြလေသည်ကြီးပွားဖြစ်ထွန်းပြီးသူများသည်ကကြီးပွားရေးစီးပွားရေးကြီးမြင့်သောတာဝန်ခံအရှင်တွေများကိုရအောင်မိမိဝါဒနာနှင့်နှိဆက်ရာပညာတစ်ခုခုကိုသင်ကြားရလေသည်အင်ဂျင်နီယာတိုက်၌အလုပ်လုပ်သောဆရေသည်အင်ဂျင်နီယာအတက်ကိုတနေ့လင်တနာရီမြတ်တင်ရှိက3လနှစ်အတွင်းတရာစားအလုပ်မှ1000စားကိုမှန်းနိုင်သောနေရာသို့ရောက်နိုင်လေသည်ကုန်ပစ္စည်းရောင်းချသောတိုက်များ၌အယောင်သမားလှုပ်၍နေသောဆရေသည်ရောင်းချခြင်းအတက်ကြောညာအတက်တစ်ခုခုကိုပေါက်ရောက်အောင်တင်၍အခိုက်အခါကြုံတိုင်းအစွမ်းကိုပြချေက expect ခေါ်တစ်ခုခုရောင်းတတ်သူတို့ရနိုင်သောအကြီးသောတာဝန်ခံဌာနများကိုရနိုင်ဖို့ရှိလေသည်ရင်နံကုမ္ပဏီကြီးများ၌ဆက်ရေးလုပ်၍နေသူများသည်ရင်နံအလုံးနှင့်ဆိုင်ရာဓာတုဗေဒအင်ဂျင်နီယာအတက်များကိုတင်လျက်လခကြီးရနိုင်လေသည်တူတီးမဟုတ်ကိုပိုင်အလုပ်ကိုတနည်းနည်းနဲ့တည်ထောင်ဖို့ရှိလေသည်တကယ်စွမ်းလင်ရှိမြောက်ခြင်းခံရမည်မြန်မာလူမျိုးတိုင်းရင်းသားများကိုမရှိမြောက်ပါဘူးဟုသောစကားကိုပြောကြလိမ့်မည်တကယ်စွမ်းလင်တကယ်ရှိမြောက်ရမည်ယခုမရှိမြောက်တော့လေရှိမြောက်ရမည်အချိန်အခါသည်မရောက်ဖဲမနေနိုင်ပေအမေရိကန်တိုင်း၌မီလီယံနာတွေများကြသည်မှာအခြားကြောင့်မဟုတ်လခစားဆက်ရေးဆက်ချီများအနက်တစ်နေ့တစ်နိုင်ငါလဲမီလီယံနာဖြစ်အောင်လုပ်မည်ဟုသောစိတ်မျိုးရှိကြသူတွေများကြခြင်းကြောင့်ဖြစ်လေသည်မြန်မာလူမျိုးများမှာထိုစိတ်မျိုးမရှိမိမိကိုယ်ကိုမတန်မရာဟု၍များတွေးကြလေသလားမသိရပေမြန်မာလူမျိုးများမှာအဘယ်မျှပင်အလုတ်ကြီးအလုတ်ကန်ကြီးများကိုလှုပ်ကြစေကမူငွေရှိတိုင်းမလုံနိုင်ကြပေအလုတ်ကြီးအကန်ကြီးများမှာဆိုင်ရာအသိအမြင်ဉာဏ်ပညာအကြီးအကျယ်လိုလျာဥရောပတိုက်တာတထေးကြီးများထံဆရေးဆက်ချီလို့၍နိနာနိတများကိုခံယူရရှိသူများသာဖြစ်မြောက်အောင်လုပ်နိုင်လေသည်တို့ဖြစ်လျာစာရေးဆက်ချီများသည်မိမိတို့၏စိတ်ကိုမြှင့်၍ထားကြရှိကမြန်မာအမျိုးသား၏ဂုဏ်ချက်တည်းဆောင်အလုတ်ကြီးများကိုလုပ်နိုင်ကြဖို့ရှိလေသည်ယခုမူကားအများအားဖြင့်စိတ်ကိုမြှင့်၍မထားကြပေအခွင့်အလန်းတာသူများမြန်မာလူမျိုးများထဲမှအလုတ်အကြီးအကန့်ကြီးများကိုဖြစ်မြောက်အောင်မြင်အောင်လုပ်နိုင်သူများသည်၎င်းစာရေးစာချီများအထက်မှသာရှိလေသည်ယခုခေတ်ကာလလျောက်ကြီးလေးခက်ခဲလာသောကုသရာဝယ်၏အုပ်ချုပ်စီမံရေးအတက်များကိုတက်မြောက်လိုက၎င်းတို့မှအခွင့်အလမ်းပုံမူ၍ကောင်းလေသည်အခြားမြန်မာလူမျိုးများမှငွေကြွေးအပေမြလောက်ပင်ကြွယ်ဝစေကမူယခုခေတ်သမယအလုတ်ကြီးများကိုလုံနိုင်မီအခြေအနေမရှိလုံလင်
မြုပ်မိတာသည်တို့ဖြစ်လျာစာရေးစာချီများသည်စိတ်ကိုမြင့်ကငါသည်အမျိုးသား၏ဂုဏ်ချက်သည်ဖြစ်အောင်ကြိုးစားမည်တစ်တပင်အကောင်ငှက်တပေါင်းခိုရမည်ဟုသောစကားလိုပြုဖြစ်အောင်အမျိုးသားများစွာတို့အားငါသည်လာကမြောက်များစွာပေ၍ခိုင်းနိုင်သောပုဂ္ဂိုလ်ကြီးတစ်ယောက်ဖြစ်အောင်ကြိုးစားမည်ဟုသောစိတ်မျိုးကိုထားအပ်ကြလေသည်စီးပွားရေးနှင့်ပတ်သက်၍မြမပြည်တိုးတက်ခြင်းသည်စာရေးစာချီများ၏လက်နက်များစွာရှိလေသည်ဤအရာ၌စာရေးစာချီများသည် BAMA အောင်သောကျောင်းသားများထက်တိုင်းပြည်အကျိုးကိုပုံမှန်လင်းမြန်စွာစောင့်နိုင်ကြဖို့ရှိလေသည်အကြောင်းမူကားမိမိကိုယ်တိုင်ကြီးပွားအောင်လုပ်နိုင်သောအမျိုးသားမှသာအမျိုးသားအရှင်းရှင်းကိုကူညီနိုင်မည်ဟုမှတ်အပ်ပေသည်အလုတ်တိုက်မှဆင်းသည့်အခါရုပ်ရှင်သွားဖို့ဟိုတယ်သွားဖို့ကလပ်သွားဖို့ဘီလီယက်ကစားဖို့သာတတိယ၍နေကြရှည်ကအမျိုးသားနှင့်တိုင်းပြည်ကိုကယ်တန်းမည်မဟုတ်တဖြည်းဖြည်းအားလုံးနင်းပြဖြစ်ကရုပ်ရမည်သာသည်ကပြခိမဟုတ်တိုးတက်သောစာပေခိယခုအခါမြမစာသည်တိတိတတာတိုးတက်၍နေ၏ခြေအခါကစေဝါဘေဒင်အင်းအိုင်ဘာသာတရားပြုတ်ကပြအနှဲငယ်မြမရာဇဝင်ကလေးများသာမြမစာရှိသည်ယခုအခါ၌ကအင်္ဂလိပ်စာ၏ကျေးဇူးကြောင့်မြမစာအုပ်များတိတိတတာတိုးတက်လာသည်ကမငင်းနိုင်ပေဇက်စာများမှလည်းခြေအခါကမိညီမင်းသားများအကြောင်းကိုသာစာဖွဲ့ခဲ့ကြသောဇက်ဝိတုအနှဲငယ်သာရှိခဲ့လျာယခုအခါ၌ကအခြားတိုင်းပြည်များကိုပင်မမီသေးစေကမူဝိတုဇက်အရေးအတွက်သည်များစွာတိုးတက်၏နေလေသည်ရာဇဝင်များမှလည်းရှေးကလိုအယံရေးသောရာဇဝင်များမဟုတ်တော့ပေအစင်လာအစားစင်းစားညံကိုအသုံးပြု၍ရေးသောစာတွေများကြလေသည်စာပေနှင့်မျိုးရှိစိတ်မျိုးရှိစိတ်နိုးကြစီရနှင့်ဆိုင်သောစာတွေကဗျာတွေလည်းအတော်ပင်များစွာထွက်ပေါ်ကြလေပြီသို့တော်လည်းယခုခေတ်သည်ကဗျာခေတ်မဟုတ်လက်တွေ့အလုတ်ခေတ်ဖြစ်၏ကဗျာမှာအရှိန်ယူ၍အေးအေးဆေးဆေးရေးရသောစာမျိုးဖြစ်ရာလှင်မြန်သောယခုခေတ်နှင့်မဆိုင်လရှိကောလိပ်ကျောင်းသားများသည်ကပြားကိုရေး၍နေမိအစားအမျိုးသားများ၏အသိဉာဏ်မျက်စိကိုနှင်းမြန်စွာပွင့်လင်းစေမိသိစရာနားလည်စရာအသုံးဝင်မည့်စာစိတ်တော်ပြင်နိုင်သောအသိအမြင်တိုးဖို့အစာများကိုသာပြန်ဆိုရေးသားဖို့အရေးသည်တာလွန်၍ကြီးလေသည်တိုးတော်လေအဟုတ်တကယ်ကပြားဉာဏ်ဝင်စာကိန်းအောင်သဖြင့်မရေးဘဲမနေနိုင်လောက်အောင်ကပြားစိတ်ထက်တန်သူအနှဲငယ်များတို့ကမရေးရဟုမြည်သူများကန့်ကွက်ပိတ်ပင်၍ရမည်မဟုတ်တို့မဟုတ်မူကအားကြ၍ရေးသူတို့ဒီကမိမိတို့၏ဝါသနာနှင့်တာ၍နီးစပ်သက်ဆိုင်သောပညာအတတ်တစ်ခုခုကိုလိုက်စားကမြမကုံရောင်ထွန်းလင်းပြောင်းစူးစမ်းတင်ကြလေသည်ရှေးအခါကကောလိပ်ကျောင်းကထွက်လင်းအလုတ်အကင်ရာထူးရရအတော်အတန်ကြီးပွားလွယ်ကြ၏ယခုမူကဒီဂရီဘွဲကိုရယုံနှင့်ကြီးပွားကြမည်မဟုတ်ပေဝင်ရောက်ကျက်စားခွင့်ရရှိဖို့ရန်ပတ်စပို့ခေါ်လက်မှတ်မျှသာဖြစ်လေသည်ဒီဂရီရယုံမျှနှင့်တင့်တိမ်နေကြဖို့မဟုတ်ပေယခုအခါကောလိပ်ပညာခံရှိသူတို့အတွက်မြည်တိအတတ်ပညာမဆိုးရဖို့ရန်အခွင့်အလန်းတွေများစွာတာလွန်လွယ်ကူလေသည်ကောလိပ်ပညာတတ်ရှင်ကြောင့်အယောင်းဝယ်အလုတ်ကိုရှုပ်ချဖို့မရှိပေပညာတတ်မှကုသရန်ဝယ်ရေးမှာတာလွန်၍အသိဉာဏ်ကြီးနိုင်လေသည်သို့တော်လေငါပညာတတ်သည်ကုသရန်ဝယ်ရေးကျမ်းများကိုဖတ်ပြီးအလုတ်ကြီးအကန့်ကြီးများကိုလုံမီဟုပညာကုံဖတ်ကငွေရင်အစိုက်ရဲလွန်ရှည်ကပျက်စီးဆုံးပါတတ်သည်ဖြင့် BAMAအောင်စီကမူကုသရောင်းဝယ်ခြင်းဖြင့်ကြီးပွားလိုရှိကအလုတ်တိုက်ကြီးများကိုဝင်ရောက်ကလက်တွေ့လုပ်ငန်းနည်းစနစ်များကိုလုတ်ကင်တင်ကြားအပ်လေသည်အလုတ်ဟုသမျှမှာစာအုပ်များ၌မပါသောလက်တွေ့တိစီယာမှတ်စရာနီလန်းစနစ်တွေရှိကြလေရာစာနှင့်မပြီးလက်တွေ့သည်ပုံမှု၍အရေးကြီးလေသည်ကျွန်ုပ်တို့လူမျိုးသည်ဗန်အလုတ်အာမခံအလုတ်ကြီးများ၌တာမညာအတိရှိသေးလေရာထိုအလုတ်ကြီးများနှင့်တွင်းကုန်လုတ်များကိုမတက်ကြွသမျှလူမျိုးကြီးအဖြစ်သို့ရောက်နိုင်လိမ့်မည်မဟုတ်ရှိကျွန်ုပ်တို့တိုင်းပြည်အတွင်း၌ငွေကြေးရပေါက်လမ်းများစွာတို့အနက်ကျွန်ုပ်တို့မသိသေးသောလမ်းတွေမြောက်များစွာရှိကြလေရာထိုနီးလမ်းများအကြောင်းနှင့်ပတ်သက်၍ကျွန်ုပ်တို့ထက်ကလားလူမျိုးကပုံမှု၍သိကြလေသည်အခန်းကိုအဖိုးတန်သောမျက်စိစီးပွားရှာရာမှာမျက်စိရှိပါစေမျက်စိကစီးပွားရေးမျက်စိသည်စီးပွားရေးမျက်စိရှိလင်စီးပွားကိုမြင်မည်စီးပွားရအောင်လုပ်နိုင်ရမည်ဖြစ်၏မျက်စိရှင်ခြင်းကြည်ပွားရေးလမ်းစဉ်ဉာဏ်မျက်စိရှင်ခြင်းသည်လွန်စွာအရေးကြီးသည်ကံမရှိဉာဏ်ရှိတိုင်းမွယ်ဟူသောစကားသည်လွန်စွာမှား၏ဉာဏ်အမြင့်စေဆုံးထက်တန်သူတို့မှာမွဲလာအောင်မှားခဲလေသည်စီးပွားဥစ္စာချရာ၌အချက်အလက်အကွက်အကောင်းမကောင်းကိုသိမြင်တတ်သောဉာဏ်ရှင်တို့သည်အများအားဖြင့်ထိုဉာဏ်ကြောင့်မမွဲနိုင်အခြားအကြောင်းတစ်ခုကြောင့်သာပျက်စီးတတ်လေသည်စီးပွားပျက်စီးခြင်းသည်ကံကြောင့်လောထိုအကြောင်းများသည်ကတတိလိရှင်ရဲတင်းလွန်းခြင်း
ပေါ်ရခြင်းအတုံးများလွန်ခြင်းအပျော်လွန်ခြင်းလောင်ကစားခြင်းမယိုသားခြင်းစသည်များဖြစ်တတ်လေသည်လူအများမှာအလုတ်ကင်ဖြစ်သည့်အခါကိုယ်တိုင်ပေါ်၌အပြစ်ပုံချလိမ့်မည်ရှိကိုယ်တိုင်အပြစ်ကိုဝန်ခံရလျင်မိုက်ရညံ့ရကြမည်ဟုမှတ်ထင်တတ်ကြခြင်းကြောင့်တကြောင်စိတ်ဖြေရာရစိတ်သောငါ၎င်းတားဆီးပိတ်ပင်ဖီဆံ၍မရသောကံကိုအစွဲပြုတတ်ကြလေသည်တနည်းအားဖြင့်ဤအစွဲသည်ကောင်း၏အကြောင်းမူကားထိုအယူဖြင့်စိတ်ကိုဖြေနိုင်၏ကိုယ်တိုင်၏အမှားကြောင့်ဟုဝေခံရလေငါမားလေခြင်းငါမိုက်လေခြင်းငါသတိလစ်လို့ပြက်ရတာပဲစသဖြင့်တွေးကစိတ်မရှမ်းမသာဖြစ်ဖို့ရှိလေသည်သို့တော်လေစီးပွားရှာကြံရေးအလုံး၌ထိုအဆွဲသည်များစွာအကျိုးရုပ်စေတတ်၏အကြောင်းမူကားငါကန်ဆိုးနေသည်လောက်ကင်လို့ဖြစ်အောင်မှာမဟုတ်ဘူးဟုတော့အဆွဲကြီးပေါ်၍နေတတ်လေသည်ထိုအဆွဲဖြစ်ပေါ်၍နေရှိကအပြက်ကိုထင်မြင်ကငါလုတ်လင်ပြက်မှာပဲဟုသောစိတ်တကူကြောင့်ပျက်စီးနိုင်လေသည်ကံကိုမယုံသောလူမျိုးခွဲများသည့်အလုတ်တစ်ခုခုကိုတာမြင့်မြင့်တိုင်မပြက်မစီဆက်လက်လုပ်ကင်ကြလေသည်ဂျပန်ရှိမစ်စရီတာရှင်ပေါ့ဖို့တစုတို့မှာကြီးပွားတိုးတက်၍သာနေခဲ့လေသည်အစအဆုံးတက်တည်ရမည်မိမိအလုတ်နှင့်ပတ်သက်၍တိစရာမှတ်စရာရှိသည်များကိုကုံစင်အောင်တည်သူတို့မှာအကြီးအကျယ်ပျက်စီးလောက်အောင်မမားနိုင်ပေတိုးတက်ရှက်ထွင်ရဲ့နီလန်များကိုလည်းမြင်လွယ်လေသည်အပြိုင်ပေါ်ပေါက်သည့်အခါပြိုင်သူများကိုတနည်းနည်းနဲ့ပြိုင်နိုင်လေသည်အလုတ်တစ်ခုခုကိုလှုပ်သည့်အခါကြာလေအလုတ်အကြောင်းကိုပုံမူတိလာလေလေတိုး၍ကြီးပွားတိုးတက်နိုင်လေလေဖြစ်၏ကြာတလောက်အသည့်အမြင်တိုးရှည်ကပြက်ဖို့လမ်းပေါ်ပေါက်ရန်ခက်ခဲလေသည်တိုးဖြစ်လေရာကြာလင်အလုတ်ပို၍ခိုင်ခန့်ရမည်ကြာသောအခါရွေလျားဆုပ်ယုပ်ရှည်ကခေတ်ကာလပြောင်းလဲခြင်းနှင့်သက်ဆိုင်ရာတိစီရာတတိပြုစီရာအချက်လက်တို့ဂယုမဆိုင်သောကြောင့်ဟုမှတ်ရမည်ခေတ်မီအောင်လို့လွန်ခဲ့သောနှစ်ပေါင်း90အခါကလောက်ကင်ခဲ့သောနီးများသည်ယခုခေတ်နှင့်မဆိုင်သောနီးစနစ်များကိုအသုံးပြုရလေသည်တထေးတယောက်သည်အလုတ်အကင်ဆုပ်ယုပ်၍မတိုးတက်သောကြောင့်အရှားကုံတဲကြီးတဦးအားမိမိအလုတ်ကင်ကိုရောင်းချရ၏သို့ရောင်းချရ၌ဝေယူသူကအလုတ်ယုံရှိစက္ကရိယများကိုကြည့်ရှုစစ်ဆေးရာရောင်းသူကဆက်ဟောင်းကြီးတစ်ခုကိုပြပြီးဟောရီဆာဟာကျုပ်အဖိုးအရှောင်ရတဲ့ဆက်ပြဝေးတာနှစ်ပေါင်း30ကျော်ပြီအခုကျုပ်လက်ထက်ကြတော့အသုံးပြုနေသေးတယ်ဘာမှမရှုရင်ဘူးဟုတက်ကြွသောအမူအရာနှင့်ဟုတ်လာပြီဟုမှတ်ထင်ကပြလေ၏ဝေသူကအဲ့ဒါကြောင့်ခမည်းအလုရောင်းပြရတာပေါ့ဟုပြောပြီး၎င်းဆက်ကြီးကိုဝေသူသည်ပထမအဦးဆုံးဖြုတ်ပြီးအပြက်ဆိုင်ပို့လိုက်လေသည်အခန်း30အဟောင်းလောအစ်စ်လောအစ်စ်မှန်သမျှသည်လဲမကောင်းအဟောင်းမှန်သမျှသည်လဲမကောင်းသူ့နေရာနှင့်သူသာကောင်း၏လက်ဟောင်းခင့်နှင့်အသုံးအဆောင်မြမလူမျိုးများမှအထက်ဖော်ပြခဲ့သောကုံတဲကြီး၏စိတ်မျိုးရှိ၏အဟောင်းမှအကောင်းထင်ကြသောကြောင့်မြည်သည့်ပစ္စည်းမဆိုလက်ဟောင်းကိုမှအဖို့တန်သည်ဟုမှတ်ထင်ကြလေသည်ယခုခေတ်သည်လက်ဟောင်းခေတ်မဟုတ်လက်သစ်ခေတ်ဖြစ်၏လေရင်ပြန်ကိုလက်ဟောင်းဝယ်၍စီးလင်ဒိုင်မင်ထိုး၍ကစားလိမ့်မည်မော်တော်ကလက်ဟောင်းကိုဝယ်လင်ဓာတ်စီအပူကုန်မည်ဟုပုံသင်မှတ်ရမည်စားအုပ်များလည်းထို့အတူဖြစ်၏မြမလူမျိုးများ၏စိတ်၌ရှစားသောပေဒိုကလေးတို့ကိုမှအကောင်းထင်၏ဥရောပတိုက်သားများသည်ကမြည်သည့်ပညာမဆိုနောက်ဆုံးပေါ်သောစာအုပ်ကိုမှဖတ်ရှင်ကြ၏ဥရောပနိုင်ငံရေးပညာအန်ကိုနိုမီပညာစသည်များကိုနောက်ဆုံးပေါ်သောကျမ်းများကိုမဖတ်ဘဲလက်ဟောင်းကိုဖတ်လေအသည့်ပညာအရာ၌သုံးနှစ်အတွင်းနှစ်ပေါင်း300ခန်းလောက်နောက်ကျ၍နေနိုင်လေသည်လောကဓာတ်ပညာ၌ရှေးကျမ်းဟောင်းများကိုဖတ်၍ကြွားလင်ရေခဲကိုဘယ်နှင့်လုံမလဲဟုမေးရှိကရေခဲနှင့်လုံမည်ဟုဖြေလိမ့်မည်ရှေးဟောင်းစာများကိုအဖိုးမြောက်များစွာပေး၍ဝယ်ကြသည်မှာပညာအတွက်မဟုတ်အထိတ်အမှတ်အတွက်ဖြစ်လေသည်အလင်းလိုလမ်းအိုလိုက်ဟုသောစကားမှားကြောင်းမိထားလမ်းပေါက်ပြီးမှရန်ကုန်သို့ဖျားလာဖူးကြသူများတွားရပုံရှားနာခြင်းဖြင့်သိရမည်ရှေးအခါကလမ်းအိုဖြင့်ဥရောပကိုတွားရမြမပြေကယောမအထိ၃နှစ်လောက်ကြာလိမ့်မည်ဤကလမ်းအိုဖြင့်ယခုကစူးအပ်တူမြောင်းလမ်းဖြစ်သည်ရာဇဝင်နှင့်နိုင်ငံရေးအတိတ်ရာဇဝင်ကိုတက်ရှင်းကြောင်းယခုကာလနိုင်ငံရေးအလုံး၌လိမ္မာမည်မဟုတ်ပေပို၍ပင်မလိမ္မာဘဲနေနိုင်လေသည်အကြောင်းမူကားယခုကာလမှာရှင်းဤတွေတုံး၍မရရာဇဝင်ဤအသွာသည်ရှေးကနေမတူ၏ယခုခေတ်နှင့်ဆိုင်ရာတိစီရာမှတ်စရာတက်စရာတွေတည်၍မကုန်နိုင်လောက်အောင်များ၍နေသည့်အထဲတွင်ယခုအခါသုံးမဝင်တော့သည်ဖြစ်သောရှေးအရင်ရှေးအရာတို့ကိုရှာပွေနှိုက်လျှော့မှတ်သား၍တည်င်းစာများ၌အရှိအတင်ရေးသားကြရှိကအမျိုးသားများနှင့်မွန်း၍တွားဖို့သာရှိပေမည်ကြော်ညာတကူကောင်းမကြံရအလုတ်တစ်ခုကိုကြီးကျယ်အောင်တီထောင်လုတ်ကန်ရ၌ငါတူးတည်းဤအကျိုးစီးပွားအတွက်မဟုတ်ငါတူးတည်းရှမ်းတာဘုံမဟုတ်လူတက်တော်များအတွက်ဟုသဘောထားပြီးအတုံးဝင်သောအရာဝတ္ထုတစ်ခုခုဖြစ်မြောက်လောက်ကင်ရောင်းချခြေကစိတ်ထားထက်သန်ဖြူစင်သလောက်ကြီးပွားနိုင်၏
အများကျိုးစီးပွားကိုလိုလားသောစိတ်နှင့်အလုပ်ကိုလုပ်လေအများဤမေတ္တာအဟုန်ကြောင့်အလုပ်မှာကြီးပွားတိုးတက်အောင်မြင်ဖို့ဖြစ်သောအထောက်အပံ့အာဏာတကူတစ်မျိုးကိုရရှိနိုင်သည်ဟု၍ကတထေးကြီးဟန်ရီဖို့ကပြောဖူးလေသည်တကယ်အများအသုံးပြုနိုင်လောက်သောပစ္စည်းကောင်တစ်ခုခုကိုအများဝယ်နိုင်သောအဖို့နှင့်ရောင်းချကအမှန်တကယ်ကြီးပွားရမည်သာသည်ယခုခေတ်တမရ၌အလုပ်ကြီးပွားခြင်း၏အရေးကြီးဆုံးသည်ကြော်ညာဖြစ်၏ကျွန်ုပ်တို့မြန်မာလူမျိုးများမှာကြော်ညာကိုယခုမှအသုံးပြုစရှိလေရာကြော်ညာဤစနစ်ကိုနေရာတကျအသုံးမပြုကြဖြစ်ကတဲ့ဆံကြော်ညာလွှင့်နေကြသည်မတိလင်ပေမစင်လင်ဆေးဟူသောစကားပင်ရှိတော်လေမိမိတို့မတိသည်မတိကြသည့်အတွက်ကြော်ညာအတက်ကိုလွယ်ကူသည်ဟုမှတ်ထင်ကထင်သလိုလုပ်၍နေကြလေသည်မတိသည်ကိုတိအောင်မကြိုးစားကြတိအောင်တင်ပြသောစာအုပ်များကိုလည်းမဖတ်ကြပေကြော်ညာလင်ရောင်းရမည်ဟုမှတ်ထင်၍နေကြလေသည်ကြော်ညာသည်အရင်အနည်းဖြစ်လေရာအရန်ကြော်ညာခြင်းသည်မကုံသင့်ပေအကျိုးမဲ့ကုံကြခြင်းဖြစ်နိုင်လေသည်မတိသည်ဖြင့်10ကုံကြဖို့နေရာမှာ50တရားကုံကြပြီးအကျိုးစီးပွားဖြစ်တဲ့တလောက်မဖြစ်ကြပေအရှားလူမျိုးများသည်ကြော်ညာအတက်ကိုကိုယ်တိုင်မတက်ကြသည့်အခါတက်သည်ဟုမိမိကိုယ်ကိုလှည့်စားခြင်းမပြုတကယ်တက်သူများကိုအခကြီးစွာပေး၍ခိုင်းကြလေသည်အမေရိကတိုင်း၌ကြော်ညာကိုယ်စားလှယ်အလုပ်ကိုလုပ်သောကုမ္ပဏီကြီးများရှိရာ၎င်းကြော်ညာကုမ္ပဏီများ၌အချို့သောကြော်ညာအတက်တက်သူများသည် United States နိုင်ငံတမရမင်းလာခလောက်ကြီးသောလာခကိုရကြလေသည်မြန်မာပြည်၌ပင်ဥရောပတိုက်သားများနှင့်အရှုတ်သောအိန္ဒိယတိုင်းသားများသည်ကြော်ညာအလုပ်ကိုတက်သောသူများအားတွေ့ထားကြရ၏ကိုယ်တိုင်ထင်ရကိုမလုပ်ကြပေတို့ဖြစ်သောကြောင့်ကြီးပွားကြလေသည်တာဝန်ကိုလွှဲတက်ရမည်မြန်မာလူမျိုးများမှာကြော်ညာအလုပ်ကိုတက်သည့်နားလေသောသူတို့နှင့်မတိုင်မင်မဲကိုယ်တိုင်လုပ်ကြသောကြောင့်ကြော်ညာအတက်ကိုတက်သူတို့အားပေးရမည်တမူးတန်အတွက်တရားတစ်ထောင်ဆုံးမနှစ်နာခြင်းကိုခံ၍နေကြရလေသည်မြန်မာကြော်ညာများသည်ကလေးကစားသလိုဖြစ်၍နေလေသည်ဤစကားကိုလည်းမယုံကြည်ကြငါတို့တက်သည်ဟူ၍သာမှတ်ထင်ကအဘေထိမှားလျက်ငွေများကိုအလဟတဘဲမြဖြုံးတိနေကြအောင်မည်မတိကြပေအလုံ၌မိမိတို့အမားကိုတိဖို့ခတ်သည်မှာအရှားကြောင့်မဟုတ်စာရေးတတ်တိုင်းကြောင်ညာရေးတတ်သည်မဟုတ်ပေကြောင်ညာချင်းအတက်သည်ကြောင်များကောလိပ်များ၌တင်ရသောယခုလောကအထာရတအတက်ကြီးတစ်ခုဖြစ်လေရာလူဤစိတ်တဘောကိုတိဖို့လိုလေသည်မိသူမဆိုးစေးတိုင်တစ်ခုဖွင့်လျက်စေကတ်တလောက်တစ်ခုကိုဖြစ်အောင်လုပ်နိုင်၏သို့တော်လေတတ်တော်သူလှုပ်ရင်ဇရိတ်အကုန်ကြခြင်းပင်တူတော်လေဆေးရောင်းရခြင်းမှာများစွာရှားနာပေလိမ့်မည်အရှားပစ္စည်းများကိုကြောညာရ၌လည်းထို့အတူဖြစ်လေသည်တို့ဖြစ်လေရာသူတစ်ပါးကိုအခပေး၍မခိုင်းလိုကြလင်မိမိကိုယ်တိုင်ကြောညာအတက်ကိုအထုပြုဆပ်၍တင်ကြားအပ်ကြလေသည်ကုံတယ်လှုပ်သည်အကြီးဆုံးသောအလုပ်ဖြစ်လေရာကြောညာအလုပ်သည်တာ၍ပင်ကြီးကျယ်ပြန်လေသည်ဏိကုံဤတီတို့ကအများပြည်သူအမျိုးသားတို့အတွက်အကျိုးများစိန်တော်ကရည်ရွယ်စေတနာထား၍ရေးသားထားသောအောင်စိတ်ခေါ်ကျမ်းပင်ဖြစ်ပါသည်ဤကျမ်းငယ်၌ပါရှိသောအကျိုးအကြောင်းနိနာနိတရားတို့ကိုမျိုးရှိအပေါင်းတို့သည်စိတ်ပါဝင်စားစွာဖတ်ရှုမှတ်သားထားပြီးတကာလဆိုင်ရာအခန်းဆိုင်ရာအကြံဉာဏ်ဆိုင်ရာနိနာနိတရားဆိုင်ရာအကြောင်းတို့ကိုမိမိကြီးပွားစီးပွားထူးချွန်ရေးတို့တွင်အသုံးပြုလျက်ကောင်းကျိုးတရားများကိုခံစားကြရပါသည်တည်းယနေ့ဤစာအုပ်ပြီးဆုံးခြင်းသို့ရောက်သောကြောင့်ဝမ်းမြောက်ရပေ၏ဤစာအုပ်ပြီးဆုံး၍ဖြစ်သောဟိတောမနစိတ်ကိုအများပြည်သူရှင်လူအပေါင်းတို့ခံစားကြရပါစေကုန်တည်းပီမိုးနင်းဆရာကြီးပီမိုးနင်းရေးသားထားတဲ့အောင်စိတ်ဆိုတဲ့စာအုပ်ကလေးကိုဖတ်ပြလို့ပြီးပါပြီ။နားဆောင်အပေးခဲ့ကြတဲ့တယောက်ရှင်တီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။နောက်နေ့နောက်နေ့များမှာလည်းကောင်းတော့ရရာလေးတွေကိုဖတ်ပြပေးဦးမှာဖြစ်တဲ့အတွက်ဆက်လက်ဆောင်မြော်အပေးကြပါအောင်တောင်းဆိုလိုက်ပါရစေ။ကျေးဇူးအထူးပဲတင်ရှိပါရယ်။